ပရိသတ်များကိုအော်ပရာကိုစတိုရီယာနေပြန်လဲကြိုးစားလိုက်ပါရင်ဒီကနေ့မှတက်ဆက်ပြီးမယ်6ချားပေါ်ရဇလန်လျာတော့စာရေးဆရာဒေဝတာရဲ့တဆေတကောင်ရဲ့ဖြောင်းချက်ပဲဖြစ်ပါရင်အောင်မင်္ဂလာအဝေးပြေးကိတ်ကို Express ကတစီထိုးဆိုင်လာတယ်ခရီးသည်တွေကားပေါ်အထုပ်ပိုးတွေတည့်ချပြီးတော့အလုံးရှုပ်နေကြပါတယ်ရဲမိုးကတော့ကျော်ပိုးအိတ်ကလေးတစ်လုံးသာပါလာလို့ကားပေါ်ကအရင်ဦးအောင်ဆင်းလိုက်တယ်ရဲမိုးလက်ကနိုင်ကြည့်လိုက်တော့ည9နာရီပဲထိုးနေပြီပိုင်းဆာလာကအဝေးပြေးကိမ့်မှာပင်ထမင်းဝင်စားလိုက်ပါတယ်။ဆိုင်ထဲရထွက်ချင်းတက္စီငှားလိုက်တဲ့ဈေးနှုန်းချူတာပြီးတော့ဝင်စားမှုကောင်းတဲ့ဟိုတယ်ပို့ပေးဖို့တက္စီသမားကိုပြောလိုက်တယ်။တက္စီသမားကနီနီနနာမပို့ဘဲနဲ့တောင်းကောင်းအောင်မြို့ထဲကိုမောင်းပါတယ်။တက္ကသိုလ်ရိပ်သာလမ်းပေါ်ကဟိုတယ်တစ်ခုရှိရောက်ဒီဟိုတယ်ပဲဆရာပြောရတယ်တော့အန်ကိုက်ပဲ။ရောက်ပြီလားကားကဘလောက်လဲ4500ပဲကျပါရဲဆရာ။ဟာမင်းဟာမများဘူးလား။မများပါဘူးဆရာရဲ့ဒီချိန်ကညဘက်လေးဆွဲမကောင်းဘူးဗျကျောပိုးကြီးကပတ်စံထုတ်ပေးပြီးတော့ဟိုတယ်ထဲဝင်လာလိုက်ပါတယ်ဟိုတယ်ရီဆက်ရှင်ရောက်ဝန်ထမ်းကောင်လေးကအခန်းလိုစင်လိုပါဘုကင်လှုပ်ထားသလားအကိုမလှုပ်ထားဘူးအခုမှနေရတက်လာတာဒါဆိုခဏလေးစောင့်ပေးပါနော်အကိုလောလောဆယ်အချိန်မှယူထားရီဘုကင်လှုပ်ထားရီနဲ့အခန်းတွေကပြည့်နေလို့ပါရှေ့ရခုံမှာထိုင်ဆောက်ပေးပါနော်အခန်းရချင်းအကိုလာပြီးတော့ပြောပြပါမယ်ဗျရှဲမှုတယောက်ကြောခင်းရမယ့်အရေးကိုခဏစောင့်ရမယ်ဆိုတဲ့တက်ပြင်းမို့ချလိုက်ရပါတယ်။ဟိုတယ်အိတ်ခန်းရှိထိုင်ကုန်လွတ်မှာဝင်ဆိုင်ပြီးတော့ကြောမှုအိတ်ကိုပေးချထားလိုက်တယ်။အဲ့ဒီအခါညဘက်ရောက်နေရတော့နေကမျက်မှန်မချွတ်ဘဲနဲ့ဟိုတယ်ထဲဝင်လာတဲ့လူတယောက်ကိုရဲမှုတွေးလိုက်ရတယ်။အဲ့ဒီလူနောက်ကကပ်ပါလာသူဟာယနေ့ခေတ်တက်တဲ့ဆမော်ဒယ်လေးတယောက်ဖြစ်နေပါတယ်။ဟိုတယ်ရီဆက်ရှင်အရောက်မျက်မှန်ချလိုက်ရာဒရိုက်တာမောင်ကြီးဖြစ်ပါတယ်။ဒီလူဟိုတယ်ကို3ရက်တခါလောက်လာတယ်။လိုင်လေကောင်မလေးတွေမချက်ဘူးရဲမိုးထိုင်ကုန်နောက်နာကမော်ရယ်ကောင်မလေးကိုငန်းရင်းနဲ့အတင်းချနေတဲ့ဝေချာလေးနှစ်ယောက်အချင်းချင်းပြောနေတယ်အောင်ကြားလိုက်ရတယ်။ရှင်းမြင်ခွင့်ချက်နောက်ကအာယုံကိုရဲမိုးပို့ပြီးတော့စိတ်ဝင်စားတယ်။ဟာမင်းကလေဒီကောင်ဒရိုက်တာမောင်ကြီးလေသူ့ရိုက်မိကမှဖျက်လျှောက်လေးပါခြင်းသူ့အရင်ဆက်သရတာကောင်မလေးတွေကလည်းအဲ့ဒီဖျက်လျှောက်လေးပါတာနဲ့တမီးကဟိုကားထဲမှာပါတာဒီကားထဲမှာပါတာနဲ့အိုးဈေးတင်ရအောင်ဆူလာပဲ။အလကားပါကွာနှစ်ကောင်လုံးဒီပုတ်ထက်ဒီပဲတွေပဲဘာမှမထူပါဘူးအတူတူတွေပဲအဲ့ဒီအစောက်အကောင်တွေ့လို့ရတော့အသေးပဲဟဲ့အစိုးရကောင်ဒီဟိုတယ်ကိုကောင်မလေးတယောက်နဲ့ရောက်နေတယ်မဟုတ်လားဘယ်ခန့်လဲအခုဟိုတယ်ရဲ့ဝင်သွားတော်မြင်နေမျက်မြင်တက်တွေပါခေါ်လာတယ်ညင်းဖို့မကြိုးစားနဲ့နော်ငါသူ့မိမပဲဒီဟိုတယ်ကိုလာလာနေတဲ့တရင်ရလို့ဟိုတယ်ရှိမှတနေ့ကိုထိုင်ပြီးတော့စောင့်ခိုင်းထားတာသူကတော့ဝန်ထမ်းကောင်လေးမညင်နိုင်နော်အမောတခုတော့တတိပေးစင်ပါရဲ့ဒါဟိုတယ်ဖြစ်တာကြောင့်တခြားအခန်းတွေအနောက်ရှက်မဖြစ်စေအောင်စူးစူးညံ့ညံ့မလုပ်ကြဘူးပါဗျာအမယောက်ျားအေးအေးဆေးဆေးပြန်ခေါ်သွားပြီးတော့အပြင်ချမှာရှင်းကြပါကဲခုနှစ်ယောက်အမကို103ကိုလိုက်ပို့ပေးလိုက်နော်အခန်းတကားအရင်ရောက်ပြီးတော့အကျိုးအကြောင်းပြောပြဿနာမဖြစ်စေနဲ့ကြားလာရဲမှုနောက်နာကအတင်းချနေတဲ့ဝေချာလေးနှစ်ယောက်ကိုလှမ်းပြောလိုက်ခြင်းဖြစ်ပါတယ်103ကအောက်ထပ်အခန်းဖြစ်နေလို့သူတို့အုပ်စုကိုရဲမှုအတိုင်းသားလှမ်းမြင်နေရပါတယ်ဘသူလဲဟဲ့ငါတကားကိုခောက်နေတာအထက်ရအစိုးရကိုကအရှိန်ပြတ်သွားကဒေါသထွက်သွားတဲ့လေးတဲ့နဲ့အွန်လိုက်ပါတယ်အခုကျွန်တော်ပါဝေးကြပါတကားဟာရုံရှိသေးတယ်အာကောင်မောင်းတန်တဲ့ကိုကောင်အခန်းတကားကိုစောင့်ကန်ပြီးတော့သူ့မိမဟာအခန်းထဲအပြေးဝင်သွားပါတယ်ရဲမိုးကြည့်နေုံနဲ့ရင်းနှီးအခုံးမြန်သွားပါတော့တယ်တံမိုးကြီးမသောလေယောက်ျားကောင်းစဉ်နဲ့ဂျာနေအင်တာဗျူးမှာအစိုးရကိုကောင်အကြောင်းကိုရဲမိုးဖတ်ခဲ့ဘူးတယ်မိမဘလူချစ်ကြောင်တားသမီးတွေဘလူချစ်ကြောင်ဖတ်ခဲ့ရပါတယ်အခုတော့အားလုံးဝင်ထင်းပြီးလို့အခန်းထဲကောင်မလေးတက်တာရသွားပါတယ်မိမကစပင်းကိုစောင့်ဆွဲကခေါ်လာတဲ့ကိုကောင်မတော့အင်းစီမပါခါမှာတပတ်ကလေးတစ်ထည့်သာပတ်ထားပါတယ်ရဲမိုးကြည့်ပြီးပြုံးမိပါတော့တယ်ရဲမိုးရှေ့ရအဖြစ်အစိုးရကိုကောင်စပင်းကိုစော့ကန်ထားရင်သူ့မိမကိုစိမ့်သွားတာကမတားကောင်တလောက်တော့ရွာဖို့ထိုးစင်တဲ့ကောင်နင့်ကိုအင်းရောက်တော့မှဖျက်ပြစ်မယ်တိလားကြောက်ပါပြီမိမရဲ့ကိုကောင်တော့မလွတ်တော့ပါဘူး။အော်သူတို့လေတဏှာနဲ့မလွတ်ကင်းနိုင်တဲ့မောဟရဲ့တားကောင်တွေပါလား။ဒီလိုနဲ့ဟိုတယ်တွင်ရာသီဥတုတာယာသွားတော့မှရဲမိုးစိတ်ချလက်ချငှားရပါတယ်။သူ့အတွက်အခန်းကတော့အခုအချိန်ထိမရသေး။အချိန်ဘလောက်တောင်ကြာသွားတယ်လဲတော့သူမသိတော့အဲကွန်းဖွင့်ထားတဲ့အီးလာတဲ့အဲကန်းထိုင်ကုန်ပေါ်မှာပင်မလွတ်လို့ငုတ်တော့အိပ်ပျော်သွားခဲ့ပါတယ်။အကိုအတွက်အခန်းရပါပြီ။ခေါယုံနဲ့မရလို့လှုံ့နှုတ်လိုက်မှရဲမိုးနိုးလာခဲ့တယ်။ဟိုတယ်ဝန်ထမ်းကောင်လေးကချိုးလင်းသောအတန်နဲ့ပြောပြီးတော့ reception ကိုပြန်သွားပါတယ်။ရဲမိုးထိုင်နေရမှာစက္ကနေအခြား"အိုး
ရှိုင်းကနေပြတ်သွားတဲ့ရှင်မို့သူ့နာပြတ်လျှောက်လာတဲ့မိန်းကလေးကကိုချင်းပြလို့သာလေးမကျသွားခြင်းဖြစ်ပါတယ်။ရှားရလာရှင်ခရီးပန်းလာတဲ့ချက်မရဲ့စကတ်ကိုယူနေပေါင်းလေးနဲ့မို့ဒီဟိုတယ်ကမှန်သူတိလိုက်ပါရင်ကျေးဇူးပါပြီဗျာကျွန်တော်အခုလိုက်တဲ့အတွက်စော်ရီနော်ညီမဟောက်ရှားပါရင်ဒါနဲ့အခုလက်တွေအရန်ပူနေတယ်အခုနေရောက်ကောင်းရလားကောင်းပါတယ်ညီမရှားပါရင်ရှားပါတယ်သူ့ဒါကိုပူနေတယ
ကိုရဲမို့အတွက်လိုအပ်တဲ့မာယိုဆရာတစ်ခုခုရှင်ဟောရီယာဖုန်းလေးကို0နဲ့ပြီးတော့မှတ်သားပါရှင်ကျေးဇူးတင်ပါတယ်ကျွန်မအခွင့်ပြုပါရှင်ဟိုလီတစ်ခုလောက်ကျေးဇူးပြုပြီးတော့ဟုတ်ပြောပါရှင်ဆရာဝန်ခေါ်ပြီးလို့ရမလားကျွန်တော်နေမကောင်းဖြစ်နေပြီနဲ့တူတယ်အော်ဆရာဝန်လားကျွန်မခေါ်ပြီးပါမယ်ရဲမို့ဒီထက်ပို့ပြီးတော့ဘာမှပြောမရှိတော့တယ်လို့အဲ့ခန်းရှိနှစ်ယောက်တိုင်းစတီမှာပင်လှည့်ပြီးတော့ကျောဘူးအိတ်ခေါင်းပြီးတော့မေးမိန်နေလိုက်ပါရှင်ခွာကြုံဖနန်းနဲ့ကျန်းမြန်ထိခဲ့တယ်လေဝေးသွားပြီးတော့အခန်းတကားပိတ်တံမှာဆက်ကြလို့သူမအခန်းပြန်ထွက်သွားပြီးစိတ်ကတည်နေကတလလင်းဖြစ်နေတဲ့စိတ်အာရုံစူးစီးနေရတယ်။သူအိတ်မပြောတဲ့ရက်တွေဘလောက်တောင်ကြာခဲ့ပြီလေ။ထို့စဉ်ဖွင့်ထားတဲ့တီဗီမှာလိုင်းပြောက်သွားပြီးတော့ခြေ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 အတန်းကြီးမိလာလို့ရမုထရွေကလှမ်းပိတ်လိုက်တဲ့အဲ့ဒီနောက်ကျောဘိုးအိတ်ကိုယူပြီးတော့ကတင်ပေါ်တက်လဲလိုက်ပါရယ်။ကျောဘိုးအိတ်စိတ်ကိုဖွင့်ပြီးတော့အထက်ရဓာတ်ပုံတစ်ထပ်ကိုဆွဲထုတ်လိုက်တဲ့အမေအတူပါမှာနောက်ဆုံးရိုက်ခဲ့တဲ့ပုံတွေဖြစ်ပါတယ်။ဓပုံတွေကိုကြည့်ရင်လည်းအမေတက်ရှိတင်ရှာရှိစဉ်ကပုံရိပ်တွေကိုပြန်မြောင်းလာတယ်။ပြီးနောက်အိတ်ချန်လာလို့ဓပုံတွေကိုကတင်ပြီးမှတင်ပြီးတော့မီးပိတ်လိုက်ပါတယ်။သူ့အလိုလိုပိတ်ကြနေတဲ့မျက်ကုံအောက်ကအမေအာယုံကိုပါပိတ်မောင်ပစ်ချင်ပါတယ်။ဖွင့်ထားရမမြင်ရဘဲနဲ့မိတ်ထားမှမြင်နေရတဲ့သူ့မျက်လုံးတွေကိုသူ့အလွန်မောင်းပါတယ်။ဒါကြောင့်မျက်စိမိတ်ရမှကြောက်တဲ့နေရပေါင်းများစွာကိုရဲမိုးပင်ပန်းဆင်းရဲစွာနာချင်မုံတီးစွာကြော်ဖြတ်ခဲ့ရတယ်။ယခုတော့သူဘလို့မှမစွန့်နိုင်တော့သူ့အလိုလိုမေးစင်းပိတ်ကြနေတဲ့မျက်ခုံတွေကိုဘလို့ခဏရင်မျိုးနဲ့မှအောင့်ထားနိုင်စွမ်းမရှိတော့ပါဘူး။အခန်းတကားဖွင့်တဲ့ချောင်းရေမိုးနှိမ့်နှိမ့်ချိုက်ချိုက်အိပ်ပျော်နေရကလန်နုခဲ့ပါရယ်။တကားကိုလွှဲကိုစီးနေအတန်ကြာနားရဲစတိုက်ဆူတလို့ဝင်လာပါရယ်။ရေမိုးကတင်ပေါ်ကလူးလဲထပြီးတော့နီးရမီကလော့ကိုဖွင့်လိုက်မှအတန်ပြောက်သွားတယ်။အခန်းထဲရှိရီချိုကန်အင်ဒါဘာမချန်မိအကုံလိုက်ဖွင့်ပါရယ်အဲ့ဒီနောက်ရေမိုးကတင်ပေါ်မှာမအိတ်တော်ဘဲနဲ့စတီဘော်လှဲချကခေါင်းနဲ့နားကိုပိတ်ပြီးအိတ်ပါရယ်အိတ်ပြော်ရုံရှိတဲ့နားထဲကိုရေချတံတွေတိုးဝင်လာလို့ရေမိုးမအိတ်တော်ဘဲနဲ့စတီဘော်ထားထိုင်လိုက်ရပါရယ်ဒီနောက်ဝရန်ဒါကိုထွက်လာလိုက်တဲ့လက်ကနိုင်ကိုကြည့်လိုက်တော့စေနိုင်ထိုးနေပြီရင်ထဲထိတ်ကနေဖြစ်ပြီးတော့လက်ပတ်နိုင်စီမှာအကြည့်ကိုချက်ချင်းလွှဲပြလိုက်တဲ့ကစင်ကလေးဖြစ်လွန်လွယ်တဲ့စိတ်ဟာစက်ပြာပူပေါင်းတဲ့ပွဲအထီးခိုက်ကိုမခံနိုင်တော့ရင်းမို့ဟာအသက်ကိုဖြည်းဖြည်းမမှန်ရှူသွင်းနေတနည်းအားစီအကြည့်ရောက်သွားပါရယ်အယ်ပုံစံစောက်ထားလို့ဂျောင်းမန်ချိုမြင်နေရတဲ့ဟိုတယ်ဆောင်ရဲ့ဆက်နလွန်အခန်းတစ်ခုစီအကြည့်ရောက်သွားပါရယ်ထိုအခန်းရဲ့အားကောင်းတဲ့လျှက်စစ်မီးရှောင်ထဲမှာတော့မိမပြိုလေးတအုပ်ပချီကားတစ်ချက်ကိုအပိသက်ရေးဆွဲနေတယ်ထိုအခန်းရှိလိုက်ကာတွေအားလုံးဖွင့်ထားလို့ရင်းမို့မြင်နေရပါရယ်ရှင်မိုးစိတ်ဝင်စားသွားပြီးတော့ပစီကောက်လှမ်းကြည့်တဲ့အဝေးမြင်ကွင်းဖြစ်လို့ပြီးပြီးပြင်းပြင်းမဟုတ်ပေမဲ့ထင်ထင်ရှားရှားမြင်နေရပါတယ်။မိန်းကလေးမျက်နှာမှာမျက်ရည်တွေကျနေပြီးတော့သွေးမျက်ရည်လိုထင်ရတယ်။ဘလို့စိတ်ကူးနဲ့ဆွဲထားတဲ့ပစီကားပါလေ။ထို့စမှာပင်ပစီဆီယမလေးလှုပ်ရှားမှုကြောင့်ရှင်မိုးအစီတွေမြင်ကွင်းနေရပြောင်းသွားတယ်။သူမတစ်ခုခုအရေးတကြီးရှာဖွေနေမှန်းသိတာပါတယ်။သူမတီဗီဘေးမှာအရာတစ်ခုကောက်ကန်လိုက်တဲ့ဒီတော့မှသူမရှာပွေတဲ့အရာကိုရဲမိုးတိသွားကသဘောကျသွားတယ်။ဖုန်းပြန်တွေ့လို့ပျော်သွားတဲ့သူမမျက်နှာလေးကိုရဲမိုးလှမ်းငင်းနဲ့အပျော်ရည်ကူးဆက်သလိုခံစားရကသူမရဲ့ရွှေရှားမှုတိုင်းအကြည့်မျိုးလုံးတွေကကန့်ညိပါသွားတယ်။သူမလည်းသူ့လိုပင်လေးသားဆောင်ထွက်လာပါတဲ့ဖုန်းဆက်မယ်သူပါရဲ့ကြည့်ရတာပချီကားပြီးသွားပြီဆိုတဲ့အချိန်မိစေတယောက်စီဒါမှမဟုတ်ရင်အခင်မယားဆုံးတစုံတယောက်စီကိုအင်းမော့ဒလောက်လာတဲ့မိန်းကလေးဟာချစ်သူတွေပါရဲ့ဟင်ရေမိုးအတွေးဝင်မဆုံးလိုက်သူမနောက်ကဘယ်ရဘလို့ပေါ်လာမှမသိတဲ့လူတရားလှစ်ခနဲရှောက်လာကသူမရဲ့နောက်ကျောစီဓာတ်နဲ့ခုတ်ချလိုက်ပါရယ်ဟာသိပါပြီအဲ့ဒီနောက်သွေးများဖြာထွက်လျက်ခွေကနေဖြစ်သွားတဲ့သူမကိုထိုလူတက်သမားကမချီပြီးတော့ဗရန်ဒါမှာအောက်ကိုပစ်ချလိုက်လေပါတော့ရင်ကျောင်းမဖွေရကောင်းလာတဲ့မြင်ကွင်းကရေမိုးတစ်ခုလုံးတုန်ခါသွားစေပြီးတော့ရက်ဆက်ရုံးမှလုံးနဲ့လှုပ်ရက်တော့ဘလို့မှမျက်ကွယ်မပြုတ်နိုင်တော့စွာပြေးထွက်လာခဲ့တယ်။ဘလို့ပဲဖြစ်ဖြစ်သူလိုက်ဖမ်းရင်မိနိုင်သေးတယ်။ဒါကြောင့်အခန်းထဲမှာပြေးထွက်ပြီးတော့ဓာတ်လီကားစီရောက်သွားတယ်။ဓာတ်လီကားတက်လာအောင်စောင့်နေရင်လူသက်သမားမိနိုင်မှာမဟုတ်ပါဘူး။ဒါကြောင့်လီကားအတိုင်းသူပြေးဆင်းလာခဲ့တယ်။သူဘဏ္ဍလောအစီအရောက်လီကားအတိုင်းပြေးဆင်းသွားတဲ့လူသက်သမားကိုတွေ့လိုက်ရှာပါတော့တယ်။ဟဲ့လူမပြေးနဲ့ရှင်မိုးအော်ရင်နောက်ကပြေးလိုက်ဒါတခြားဝဲပြင်လာလို့အတက်လူကရှောင်းတင်းလိုက်ရတယ်။နေရန်တောက်ကိုထိမှန်ပြီးတော့လွင့်ထွက်သွားတဲ့တောင်းပြင်မကြည့်နိုင်ဘဲနဲ့လေကားတိုက်တာမြင်းကြီးတဲ့အရာဒရောတော်ပါပြင်းစင်လာပါရဲ့လူတက်သွားပြီလူတက်သွားပြီပြောဖမ်းကြပါဖမ်းပေးကြပါအ
လူသက်သမားဖမ်းမိကြပါပြု။အောက်ဆုံးတန်းရှောက်တော့ရှဲမို့အတန်ကုန်အော်ဟစ်အကူကြီးတောင်းပေတယ်။မြင်းကြီးတက်တက်ချက်လုံးတိတ်ဆိတ်နေပြီးတော့လူသက်သမားကိုလည်းမတွေ့ရတော့ရက်စရှင်မဝန်ချမ်းတွေကသူ့အကြောင်းပြီးတော့ငေးစီနေကြတယ်။သူ့နောက်ကျလို့မဖြစ်ဝရဏာမပြုတ်ကြတော့တဲ့မိန်းကလေးကိုမြင်အောင်ကအဆောင်အပြင်ကိုပြေးထွက်လာခဲ့တယ်။တိုးကမှပင်ဟိုတယ်လုံးချုံယူနေပေါင်းနဲ့လူတယောက်ကိုတွေ့လ
ပြောင်းပြီးတော့ဆက်လုံးပေါင်းပြဆန်းနှလွာမှာလူသက်သွားပြီးဗျာဗျာဖေမာတော့ဆန်းနှလွာမှာတင်းနေရဲ့ပချီဆရာမလေးဗျာသူအသက်ခံရတာလူသက်သမားအသက်ပြီးတော့အောက်ကိုပြစ်စားလိုက်ကြပဲအလောင်းတီနောက်ကျသွားတယ်ရှာတိဆန်းမအောင်ဟဲလူကျုံမြစင်းနဲ့မြင်နာဗျာခမရဘာလို့ပြောနေရလဲမယုံရင်လိုက်စီဗျာဟိုးလေးသားဆောင်ကကြတာဆိုတော့ဟိုကားရက်ထိုင်နေရနာပဲဖြစ်ရမယ်ရှဲမို့ပြောရင်လည်းအဲ့ဒီနေရာအပြေး
ောင်ဖြစ်နေခိုင်လုံဆောင်ရေးပုဂ္ဂိုလ်ကနောက်ကရှောင်လာပြီးကဲဘလို့လဲကိုစရာမဟုတ်မလဲရောလူသက်သမားမင်းကလေးကိုအစာဖြောက်လိုက်တာပဲဖြစ်ရမေးဗျာဟာဗျာခမရလေယူနေပြီလားမသိပါဘူးကဲကဲဧည့်သည်မို့လားကိုကန်းကိုပြန်ပြီးတော့နားပါဗျာကျွန်တော်တရားလုံးရှိနေပါတယ်ဘသူမှဘာမှမဖြစ်စေအောင်စိတ်ချခမရကလည်းဘယ်လူသက်သမားမှလာမတက်စေရပါဘူးဗျာရှင်မကအလိုမကျစေနားမလဲခြင်းတို့ရောထွေးသွားပြီဟေးအခုဖြစ်သွားပြီလေဗျာလုံချုံရေးပုတ်ကိုစိတ်မရှိတော့တဲ့ပုံနဲ့ကို့လူနေတော့ခက်နေပြန်ပြီခမရမယုံမှုမဟုတ်လားကျုပ်ကိုဓာတ်နဲ့ပြက်ပေါက်လို့နေရင်ပြစ်သွားတာရောဓာတ်ရောလိုက်ပြမယ်လားဒီမဲ့အဲ့ဒီကိစ္စဟိုတယ်ထဲကလုံချုံရေးမှုသာတက်တည်ယူခိုင်းလိုက်ကျုပ်အကြောင်းကြားပြီးပါမယ်အဲ့ဒီနောက်လုံချုံရေးပုတ်ကဝိုင်လက်စ်ကိုဖွင့်ပြီးတော့ကိုတရားရေဒီမှာဧည့်သည်တယောက်ရဲ့ပြဿနာလေးရှင်းပြပါအောင်ဗျာအခုကျွန်တော်အကုတ်စီလွတ်လိုက်မယ်ကဲဆရာသမားမြင်းကြီးတဲ့ဆက်လီကားပြီးမှလုံချုံရေးရုံးခန်းရှိရဲ့အဲ့ဒီကကိုတီဟောက်သွားပြောပြီးတော့ပြောပြီးတော့လှည့်ထွက်သွားလို့ရေမူလဲဆက်ပြောမနေတော့ဘဲနဲ့ဟိုတယ်ထဲကိုပြန်ပြေးဝင်လာခဲ့တယ်။ရုံးခန်းမရောက်ခင်ဓာတ်လီကားပြီးမှရင်လုံချုံရေးတယောက်နဲ့တွေ့လို့အဲ့ဒီပုဂ္ဂိုလ်ကူညီပါဦးဗျာလူသက်မှုဗျာ။အော်ဟုတ်ပြီစစောကဆက်နဲ့လမ်းပြောထားတာဟုတ်တယ်ဗျာပြောပါအောင်ဘယ်မှာဖြစ်တာလဲခမည်းကရောကျွန်တော်က73လမှာတဲတာပါဖြစ်တာ72လကျုပ်ခန်းနဲ့ဓာလွယ်ခုံလောက်ကတောင်ကျိုးအခန်းမှာပဲ။အော်ဟိုခန်းတင်နေ။အဲ့ဒီခန်းခမည်းသိတယ်မလား။အသက်ခံရတာပတိဆီယံမှာပဲ။ဘာလဲဗျာ။ခမည်းတို့ဟိုတယ်ကတောင်ဝင်မဲလာစီလား။ဟိုဟိုဆရာကဲလာကျွန်တော်တို့အဲ့ဒီခန်းကိုတွားကြည့်ကြမယ်။ရှင်းမို့။အော်ဆဲကြံဆဲကိုအတာမျိုးချလိုက်ရပြီတော့ထုံလုံးနဲ့အတူဓာလီကားနဲ့အပေါ်တက်လာခဲ့တဲ့ဆက်နလာကိုရောက်တာနဲ့ဓာလီကားတက်ကရိုးရိုးလေကားစီရှင်းမို့လုံချုံဝင်နေဦးဆောင်ခေါ်သွားတဲ့သူ့ဓာတ်နဲ့ပြပလို့ထိမှန်ထားတဲ့နေရံကိုပြလိုက်ပါတယ်။ဒီမှာမြင်လားနေရံပိတ်နေတာ။ဒုံစုံရင်ပုတ်ကိုလှမ်းကြည့်ပြီးတော့အဲ့ဟာပစ္စည်းတွေရွှေ့ရင်ခိုင်းမိထားတာပါဗျာ။ဘယ်မှလဲခမရကိုလှမ်းပြလိုက်တဲ့ဒါ။ဒီတခါတော့ရဲမိုးခေါင်းကိုရှာလိုက်ပြီ။ဒါကမရှိတော့ဘူး။ဘသူကောက်သွားလဲမသိဘူး။ဟာဗျာခမရလေကျွန်တော်လာနောက်နေပြန်ပါပြီ။ရဲမိုးကြောင်နေသွားပြီးတော့ထိုးထိုးဂယူးဆိုင်မနေတော့ဘဲနဲ့အခန်းတစ်ခုစီကိုသွားကတကားကိုဖွင့်လိုက်ပါတယ်။ဒီမှာကေလာဒါခမည်းပြောတဲ့ပကြီးဆီယမအခမ်းပဲရဲမိုးပြေးသွားပြီးတော့ဝင်စီလိုက်တဲ့ထိုသူကအခမ်းမီးတွေအားလုံးလိုက်ဖွင့်နေတယ်ကဲဘလို့သဘောရှာလဲရဲမိုးဦးကြောင်ကြောင်ဖြစ်နေတဲ့စိတ်နဲ့ပင်အခမ်းနဲ့နေရာအနှံ့ဝင်စီတဲ့ဧည့်သည်တဲကိုနေတဲ့အခမ်းနဲ့လုံးဝမတူဘဲနဲ့အခမ်းနဲ့ဘာပစ္စည်းမှမရှိရှင်းနေပါတယ်ထိုခန်းရဲ့လီတာဆောင်ဘက်ကိုထွက်ကြည့်ပြန်တဲ့သူကဝရန်တော်လမ်းမြင်နေရတယ်ဟုတ်တယ်ဒီခန်းပဲဆိုတာသိကြတယ်ကဲကို့ဆရာကျွန်တော်တို့ကြောစိတ်လာပြီပြန်ထွက်ကြရအောင်နေပါဦးဗျာဘာလို့ကြောစိတ်လာလဲမနေတော့ဘူးဗျာအပြင်ထွက်ပြီးမှပြောမယ်ဒီခန်းထဲမှာလူတည်ခဲ့တယ်ဆိုတာမှန်ပါတယ်ဒါပေမဲ့ခမည်းပြောသလိုဒီခန်းမှာဘေးပကြီးဆီယမားလည်းမနေဘူးဘသူမှလည်းပြုတ်ကြမလာဘူးဆိုတာခမည်းယုံပြီမလားကျွန်တော်မျက်စိနဲ့တဲ့မြင်တာဗျလက်ရှိအခြေအနေအရဆိုရင်မယုံလဲယုံရတော့မှာပေါ့ဗျာဒါနဲ့နေပါဦးအဲ့ဒီအခန်းမှာလူတည်မှုကဘလို့ဖြစ်တာရောအသက်ခက်ကြီးကြီးလူကြီးတယောက်ပါဗျာကောင်မလေးတယောက်နဲ့လာလိုက်တာဟိုဆေးတွေအသားလွန်ပြီးတော့အဲ့ဒီကောင်မလေးဘိုက်ပေါ်မှာတင်ရှောသွားတာနှလုံးနေမှာပေါ့ဗျာအော်ဒီလိုလားဒါလည်းအစိမ့်တည်ပဲပေါ့ဗျာအေးပေါ့အစိမ့်တည်မှုလို့လားမသိဘူးလူတည်ပြီးမှအဲ့ဒီအခန်းတရေအရန်ချောက်တော့တာပဲသမီးပြူလေးတွေပါတဲ့ family တွေလာတဲ့ရင်တရေကပိုချောက်တယ်ဆိုပဲကလေးမလေးတွေအိမ်နေတော့သူတို့ရဲ့အတင်းလိုက်နောက်ရက်တယ်အဲ့ဒါကြောင့်ဒ
ချီရခန့်ကိုလူပေးမသွင်းတော့ဘဲနဲ့ပစ္စည်းတွေအကုန်ထုတ်ထားတာရှဲမပြုံကဒါဆိုရင်ကောင်မလေးတွေပဲလိုက်ချောက်တယ်ဆိုတော့ဒီတရေကနှာဖူးတရေဖြစ်မှာပေါ့နှစ်ယောက်သားပြိုင်တူရှိလိုက်ကြပါတော့တယ်ဒီလိုနဲ့တူတူနဲ့လမ်းခွဲကရဲမိုးကိုကန်ကိုပြန်လာလိုက်ပါတယ်ဓလိကားထဲမှာထွက်လိုက်တာနဲ့တူခန်းရှိမှလူတယောက်ကိုတွေ့လိုက်ရပါတယ်ဆရာဝန်သုံးနဲ့သွေးပေါင်စင်အတိုင်းစံတက်ကရိယာလက်တစ်ဖက်မှာတွဲခိုင်ထားပြီးတော့တခြားလက်တစ်ဖက်ကတကောက်ခေါနေပါတယ်ကိုရဲမိုးကိုရဲမိုးရဲမိုးဆိုတာကျွန်တော်ပါပဲအော်ကျွန်တော်ရောက်နေတာကြာပြီဗျအခန်းနံပါတ်1303မှာခမည်းနေမကောင်ဖြစ်နေတယ်ဆိုလို့ကျွန်တော်လာကြည့်တာပါ။အော်ဝန်ထမ်းကောင်မလေးခင်ဗျားတွေခေါ်ပြီးတာနဲ့တူတယ်။ဘသူလဲတော့မသိဘူးမိန်းကလေးအတန်ပဲဗျဝင်မင်းတော့။အော်ဆရာဝန်တွေအခုတော့များယူကျိုးနေလိုက်ကြ။ငါ့မိမသိခင်ကများတွားပင်တာဒါစီပြီးမဲ့လူကိုမရှိဘူး။ကိုရဲမို့ဘာတွေတွင်းနေရလဲ။ဘာမှမဟုတ်ပါဘူးဆရာကျွန်တော်အပြားလေးတိုင်းမိပါဦး။ဆေးကိုတောက်ပြီးတော့လှုပ်ပေးလိုက်တာနဲ့အခန်းထဲရောက်ဆရာဝန်ထွက်သွားပါတော့တယ်။ခဏကြာတော့တကားကောက်တန်ကြားပါရဲ့ဖွင့်ထားတယ်ဝင်ခဲ့ပါမိုင်လိုလာပို့တာပါရှင်ချင်းအင်းတွေမိုင်လိုပကံလေးကတင်ဘေးကုန်မတင်လိုက်ပါရဲ့ကျွန်တော်မမှားဘူးနော်မခင်အင်းတွေကိုရဲမို့နေမကောင်းဘူးဆိုလို့ဟိုတယ်ကအလကားတိုက်တာပါကိုကစီကြီးရဲ့ကိုရဲမို့မာတဲ့အတိုင်းကျမဆရာဝန်ရှောင်းခေါ်ပြရဲ့နော်ကျွန်တော်နှစ်ဖို့တစ်ချက်လောက်စမ်းကြည့်ပြီးပါလားစေးတော့ထားတော့ကိုပူကြတော့လဲသိစင်လို့ပါတော်တော်လေးအချိန်ကြီးကောင်းသွားပြီပဲရဲမိုးထထိုင်ပြီးတော့မိုင်လိုယူတောက်လိုက်ပါရင်ကျွန်တော်တို့အလုပ်တွေပိုနေပြီထင်တယ်ဟင်းကျမကျူတင်ကစေနိုင်ထိပဲလေအခုက off ဖြစ်သွားပြီအားသွားပြီပေါ့စေနိုင်ဆိုရဲအတန်ကြာနေရဲမိုးမျက်နှာဖြူရောသွားလို့ကိုရဲမိုးဘလို့နေသေးလဲဟင်အော်ဘာမှမဖြစ်တော့ပါဘူးမင်းရဲ့အချိန်တွေကိုငါယူဖြုံးတယ်လို့ဖြစ်နေပြီကိစ္စမရှိပါဘူးကျမဒီဟိုတယ်ဝင်နေမှာဒီမှာလာပြီးတဲတဲ့ဧည့်သည်တွေအတွက်တော်ဝင်ရှိနေရင်သူ့တော်ဝင်ငါတော်ဝင်ခွဲနေမှုမလို့ပါဘူးအရေးကြီးဆုံးနံပါတ်ချက်ကဧည့်သည်စိတ်ချမ်းသာမှုပဲလေကိုရဲမို့နားစင်တော့ကျမသွားတော့မယ်အဲ့ဒါလိုတော့မဟုတ်ပါဘူးဂျူတီလည်း off သွားပြီပဲဆိုတော့ညီမသာတီးခံပြီးနေပြီးမယ်ဆိုရင်ဒီတညာလောက်တော့ကျွန်တော်နားမှာရှိနေစေချင်တယ်ရှင်ဟာအရင်မတွေးပါနဲ့ကျွန်တော်မှာညစ်ပတ်တဲ့စိတ်မျိုးမရှိပါဘူးကျွန်တော်နေမကောင်းဖြစ်နေတော့စကားပြောဖို့လေးတော့ပါတမျိုးမထင်ပါနဲ့နော်မခင်အင်းတရေရှဲမို့ခက်မြမြန်လေးတောင်းပန်လိုက်ပါတယ်ရှေးကနေဖြစ်သွားကခေါင်းကိုတော့တဲ့သူ့မောင်ကြည့်ပြီးတော့ရဲမိုးအာနာလို့လို့ဘာဆက်ပြောရမှန်းမသိတော့ပါဘူးအဲ့ဒါတော့ဆိုရင်တော့ဖြစ်ပါတယ်ကျမဒီညအဆောင်မပြန်ဖြစ်ဘူးဟိုတယ်မှာပဲရှိမှာဆိုတော့ကိုရဲမိုးနဲ့ခဏအဖော်နေပြီးမယ်လေကျေးဇူးပါအင်းတွေတကယ်ကျေးဇူးတင်တာပါကျွန်တော်ဘဝမှာညဆိုတာငရဲချိန်မှာပဲနေ့စံညခန်းဆိုတဲ့အတူရကဲဘုံသားဖြစ်နေမလားတော့မသိတော့ပါဘူးဗျာဟင်ပြောပြပါလားဘာကြောင့်လဲဆိုတာကျွန်တော်တို့လီတာဆောင်ပတ်ထွက်ပြီးတော့ပြောကြအောင်ခင်းဒရီခေါင်းကြီးပြပြီးတော့နှစ်ယောက်သားလီတာဆောင်ကိုထွက်လာပါတော့တယ်။သူမြင်တွေ့ခဲ့ရတဲ့စနစ်လောက်အခန်းကိုလှမ်းကြည့်တော့ပေါင်မဲကတိတ်ဆိတ်နေတာကိုလှမ်းမြင်နေလိုက်ရပါတော့တယ်။ငါ့အမရွှေပြီးသိစီစင်တာအံ့ဩလောက်တယ်။တည်သွားတဲ့မိန်းကလေးကဘသူများဖြစ်နေမလဲ။နန်းချီတွေများလား။ဒါနဲ့အသက်ခံရတဲ့ပုံစံချင်းတော့တူနေတယ်။ဘာတွေတွေးနေရလဲရင်။အော်ဘာမှမဟုတ်ပါဘူး။ဒါနဲ့မင်းရောတရေသက်စီတွေနင်းဘူးလား။ကြောက်ရောကြောက်တယ်လားအတိကတော့စိတ်ပဲမဟုတ်လားစိတ်ကကြောက်တယ်ဆိုကြောက်မှာပဲလေမကြောက်ဘူးလို့ပြောလိုက်ရင်ခဏတော့မကြောက်အောင်ကြိုးစားရပေမယ့်နောက်ကြလာရင်တော့မကြောက်တတ်တဲ့အလေးချင်းရလာတာပဲပေါ့ဝိညာဉ်ဘဝရောက်သွားတဲ့သူတွေဟာနောက်ဆုံးသူတို့တည်ခဲ့တဲ့နေရာလေးမှာအစွဲကျင်ခဲ့တယ်အဲ့ဒီနေရာလေးမှာပဲသူတို့တဝဲလေးလေးရှိတတ်ကြတယ်တရေသက်စီတို့ဝိညာဉ်တို့ဆိုတာကြောက်စရာမကောင်းပါဘူးခေတတ်ရင်ပြောစရာတော့ကောင်းသေးတယ်အင်းကောင်းပါပါဒါပေမဲ့ငါစိတ်ထဲမှာ15နှစ်စလုံးစူးဝင့်နေတဲ့ညင်ကွင်းတစ်ခုဖြတ်လို့မရဘူးဖြစ်နေတယ်။ပြီးတော့ညာ10နှစ်ဆိုတဲ့အချိန်ကိုငါအရှမ်းမုန်းနေ။ငါရဲ့စိတ်အာရုံတွေကိုမချီမဆန့်ခြေပြက်ခံရတိုင်းနိုင်ကြည့်လိုက်ညာ10နှစ်ပဲ။အဲ့ဒါတော့ကိုရဲမိုးကအရန်ဆွဲလန်းလွန်းလို့နေမှာပါ။လူစိတ်ဆိုတာလွတ်နေတဲ့ခွက်တစ်ခုပဲမဟုတ်လား။ခွက်ထဲမှာအညီထည့်ထားရင်ရင်ကောင်းအောင်ပါပဲ။ချုံများတဲ့ပစ္စည်းထည့်ထားရင်ပျော်ရွှင်စိတ်တက်မယ်။ဝိညာဉ်ထည့်ထားတဲ့ပန်းလေးတပွင့်ရှင်တော့ပြားပရုံးနေလာကြမယ်ဒါဥပမာပါလွတ်နေတဲ့ကိုယ်စိတ်ခွက်ထဲမှာအနိဋ္ဌယုံတွေထည့်ထားရင်အနိဋ္ဌယုံတွေလာမှာပေါ့ဓမ္မယုံထည့်ထားရင်တော့အရိယာတတိတွေဝင်လာမှာပေါ့အနည်းဆုံးအစိုးမဲမဟုတ်တဲ့ကောင်းတဲ့အတိတွေတတိတွေထည့်ထားဖို့လိုတဲ့ကိုရဲမိုးပြောသလိုဆိုရင်15နှစ်လုံးလုံးဖြောင်းလို့မရတဲ့မြင်ကွင်းဆိုတာအခုတွေ့မြင်လာရတဲ့ပြဿနာနဲ့ခက်ဆစ်စင်တူတဲ့ပြဿနာတစ်ခုပဲဖြစ်ရမယ်ဟုတ်တယ်မဟုတ်လားဟုတ်တယ်ကိုပြောပြမယ်နားထောင်မလား
Tini ro, she and I you boluate, Chamale Nazi Navy. Okay, that's what a tedio in Zame. A cane piama, Tuma Ramu Yuga, a cania e taco showing, Minglanda Damashe, Manasia Matia Sonsarapo, Jesuve Kendri, a canema to the artist and gama, a conti pinia sine, Dina Biro, Lida Zango not a car tattooed lagging like barri. Show the air, a cami mia puinaya, Tumia Monto Biro, such in like barri. Eric Caro, son in law, a can see with your barri. Shilling it though a can get it. Do Jobiga, called a long bomber tiny day, gong pinny, pima diago, do liari. To me, mamma, do belly lazy, the changa bonakai, a cami picnic the dory. Shame on your long pimiro, such in a mire, bama, two tamu machilaro, say show to biro, eight in lalo, a table biro, katimbo, delibiro, ma a lightly barori. ခရီးထွက်မီဆိုကဘေဦးမထူးထူးခြားခြားမရောက်သေးဘဲနဲ့ဝေးရမြေပန်းတော်စီတလာကျန်စရဲ့အတွက်သူ့ကိုယ်သူလည်းနားမလည်နိုင်အောင်ဖြစ်နေမိတယ်။ခင်ဒရီဦးရောနှုတ်မဆက်ခရရာကျန်အတွက်စိတ်ထဲမကောင်းဘေဦးမမရှောင်ဖြစ်ပေမဲ့ဒီကောင်မလေးနဲ့ခင်ဝေးရှာတော်တော့ပြောမိပါရယ်စိတ်ထဲမှာလည်းနှွေးနှွေးထွေးထွေးရှိလို့ဒီကောင်မလေးကိုများဆိုတဲ့အတွေ့အားသူ့ရင်ကိုပို့လိုက်သွားစီပါရယ်။သူစီးနေလာတဲ့
ဟိုတော့အတညာအိနှစ်ရက်ခီကိုအခုများတက်မနေခီအပြက်လက်ဆောင်လေးတညူတထွာလောက်မပါဘဲနဲ့ရွာတဲ့ဝင်ရမှာအာနာနေတဲ့ကိုကိုရောတော့ဘာကြောင့်ပြက်လာချင်မှန်းမသိပြက်လာခဲ့ရမို့လားရှင်နေချောင်းအထည်မလိုက်တော့ဘဲနဲ့ရွာနဲ့နေရဲ့အလန်းခလတ်မှာသူ့ဆင်းလာခဲ့တဲ့ကားပေါ်မှာဆင်းပြီးတော့လက်တစ်ဖက်ကူကစင်ကြီးရှောမြင်းနီလန်တိုင်းခက်တွတ်တွတ်လေးရှောက်လာခဲ့တဲ့အပြားမရှိတော့လို့ပဲလားဒါမှမဟုတ်မင်းညကောင်းကောင်းမမောအိတ်လိုက်ရှာလို့ပဲလားမသိခါတိုင်းတက်လန်းဆန်းပြီးတော့ပေါ်ပါနေလို့ပတ်ဝန်းကျင်အလားတရားလည်းပျော်ရွှင်စွာခံစားနိုင်လေပါတော့ရင်မြေကြီးကရွှေသီးတွေဆိုတဲ့ပန်းတော်မြေသူကလေးရွယ်တော်ဟာဒီနေရာတကယ့်ကိုတဘာဝအဆိုင်မြေဒီနောက်စာလဲတက်ပြီးအမြင်ရှိတဲ့အဖေဟာမြေရိုင်းမှမြင်းဖြစ်အောင်ပြုပြင်ပြောင်းလဲပြီးတော့ပန်းတော်ရဲ့ပထမဦးဆုံးတောင်ရသမားကြီးဖြစ်လာခဲ့တဲ့အောင်လဲအောင်မြင်ပါတဲ့အဖေနာမည်ကဦးတက်သူဖြစ်ပါတယ်အမေကတော့ပုံမှန်စိတ်ရှိတယ်လေမရှိတယ်လေနဲ့ဘဝနေဝင်သွားခဲ့တယ်။သူငယ်စဉ်ကအဖေရွာရဲ့မိန်းမတယောက်နဲ့ဖောက်ပြင်နေတာကိုအမေပက်ပင်တုံးမိသွားပါတယ်။မတင်ထားတဲ့မြင်ကွင်းကြောင့်အမေရှော့ဖြစ်ကနေရာမှာတွတ်တွတ်ခေါင်ယူသွားတယ်။အမေဆုံးပြီးတော့နှစ်နှစ်လောက်အကြာမှာအဖေအစားအသောက်လောင်းကစားလေးနဲ့ဖြစ်လာပါတယ်။ကြီးလာမှဖေဖေကြောင့်အမေယူသွားမှရေမိုးတည်လာခဲ့ပါတယ်။အမေနဲ့ပတ်သက်ပြီးတော့အဖေပြောတဲ့စကားကိုပြန်စားရောက်မိတယ်။မင်းအမေကတော်ဖက်ခံရတာကွာကောင်းလေးရဘူးမတိဘာမတိတော်ရှင်ပြီးတောင်ရည်ဖော်ဖြစ်တော့တောဆောင်တောင်ဆောက်တွေကညှို့ပြီးမင်းအမေကိုယူအောင်လုပ်လိုက်တာတိတ်ကြောက်ဖို့ကောင်းနေမင်းအမေလိုမဖြစ်ချင်အဖေစကားနားထောင်กว่าကြလားအဲ့တော့ကသူ့အသက်ကရှင်းနေကြကြအရွယ်သာရှိလို့အဖေသဘောဆန္ဒအတိုင်းနီလာခဲ့ရတယ်အဖေကိုတမင်းစားဖို့ကိစ္စသူ့ကိုမကြွေးရဘူးလို့တားမြင်လို့သူ့မကြွေးရပြီးအမေကစာလုံးလို့သူ့ကိုအော်ဟစ်တောင်းရှာပါတယ်တရက်တော့အဖေမရှိခိုက်သမီးဟင်းရဲ့မုံများကိုနိုင်တလောင်းတည်ယူပြီးတော့အမေထံသွားကြည့်ပါတယ်။သူ့ကိုမြင်တာနဲ့အမေမျက်လုံးကြီးပြူးပြီးထလာကလဲပေးညှစ်တော်တယ်။အဖေပြန်လာရင်ကြုံပြီးတော့သူလွတ်ထွက်သွားပြီမဲလေအဖေရိုက်တာခံရပါတယ်။အဲဒါကြောင့်မင်းကိုတော်မကျွေးနဲ့လို့ပြောတာမြင်လားငါသာအချိန်မီရောက်မလာရင်မင်းနဲ့တည်ပြီးသူ့နောက်ထပ်အမေထံမသွားရဲပါ။ထိုစဉ်ကအဖေမရှိရင်အဖေတငယ်ချင်းဦးချစ်မောင်အမေကိုချမင်းလာကြည့်ပေးတယ်သူစဉ်းစားရင်ရွာဝင်လမ်းစီရောက်လာပါတယ်။လမ်းလျှောက်ရင်ရွာထိပ်ကချမ်းတချမ်းရေမှုအကြည့်ရောက်သွားတယ်။ထိုကြံလေးရဲ့နောက်ဖေးမိဖို့ကြောင့်ကမိခိုးများထွက်နေအောင်သူတွေးလိုက်ရတယ်။ဟိတ်ကောင်ရေမှုဟာဥဝလုံးပါလား။မင်းပြောတော့ခီးထွက်တာတလှကြမယ်ဆို။ဟုတ်တယ်ခဏပြန်လာတာအဖေရောအိမ်မှာရှိလား။ရှိပါကွာ။မင်းအဖေတက်သူကဒီရွေရောက်နေတာအပြောအပါအတော့အစားလေးရှိမှာကွာ။ရှာထားတဲ့ငွေတွေကလည်းအတော့အစားနဲ့ပဲလုံးမပါကုန်လို့တောင်မပြောကြီးမနိုင်မင်းနဲ့တောင်လုံးတွေပဲကြီးနေတော့တယ်မောင်မိုးရေအခုလောက်ဆိုရင်ဒေါ်တူရက်စတောရန့်ကိုရောက်နေတော့ပြီပေါ့ငါသွားပြီဟဲ့ဥမလုံးပြောတဲ့အတိုင်းဒေါ်တူဆိုင်ပဲရှောက်လာခဲ့စဉ်ဆိုင်ရှိရောက်အဖေထွက်လာနေတိုးပါတယ်ဟေးသားရဲမို့အဖေပြန်တော့မလားဖြည်းဖြည်းပေါ့ကွာလာကွာတလုံးလောက်ချကြမယ်အမီးကောင်းနေကွာသားရဲ့အင်ခုတော့ကငါတို့ရဲ့ပန်းတော့နေရဲ့ဒီသားအတွက်အစားစာတွေမှာနံပါတ်၁ပဲအဖေအလုံးမသွားဟုတ်လားအလုံးမမကောင်းတော့တာကွာဘာလို့ရမှာလဲငါလူငါတင်တဲ့ရွာထိတ်ခါခြံလေးပဲစံတော့တာကွာဒါနဲ့အခုအဲ့ဒီခြံလေးမှာလူငါရပြီလားအာမင်းကလေနန်းချယ်ဒီမောင်နှမ
အဲ့ဒီမှာတေးပြီးကလေးကအငါထက်မရတော့တာဒီနှစ်ထိပဲလေဘသူကရောအဲ့ဒီမှာလာနေရဲမှာလေဒီလောက်တေးရဲ၆တစ်ချံကိုဟိုညတော့အဲ့ဒီချံရှိမှာလမ်းချယ်ဒီလမ်းလျှောက်နေအောင်ရွာရဲလူတွေတွေ့တယ်လို့ပြောတဲ့ညဆိုအဲ့ဒီချံကဘသူမှလမ်းပြန်မလျှောက်ရဲကြတော့လေတာတောင်းလေကွာရေမိုးပင်သက်ရှာပြီးတော့အရက်ကွက်ကိုမောချပြလိုက်တဲ့အဲ့ဒီနောက်တော့ဘာမှမပြောဘဲနဲ့အဖေငဲ့ပေးသမျှတောင်းရင်အမကြီးဆိုင်နဲ့ပဲတလောင်းကုန်သွားလို့ကြားတဲ့ငွေရှင်ကထားပြန်လာခဲ့ကြတယ်ဟဲ့ရေမိုးရေမိုးလဲကြည့်တော့ဆိုင်ထဲကထွက်လာတဲ့ဦးချစ်မကအတော်လေးမူးလာတဲ့ပုံနဲ့မင်းကငါဘာမှလိုက်လဲဟုတ်ကျွန်တော်ခဏပြင်လာတာပါခဏလေးမပြင်နဲ့ဘယ်တော့မှပြင်မလာနဲ့ဒီရွာမှာရုံမာနဲ့လူညက်နှစ်မျိုးပဲရှိတယ်ရှင်းလားငါတော့လူညံ့မယ်ရုပ်တော့မရုပ်ပါဘူးထိုစင်ဖေကချက်မောင်မင်းမူရင်ပြဲရတော့ကွာလာသားသွားမယ်အဖေစကားပြက်ပြီးရဲမို့ပခုံးဖက်ခေါ်သွားလို့ဦးချက်မောင်တဟားရှင်မောရင်နောက်မှကြံနေခဲ့ပါတော့တယ်မလိမ္မာတဲ့တာခွတ်လို့ပါမေးအဲ့ဒီအခါခေါင်းကိုတစုံတယောက်ဆွဲယူလိုက်လို့ရဲမို့မျက်နှာနဲ့ကြွားသွားပါတယ်ရဲမို့မြင်တွေ့လိုက်ရတာကဓာတ်တရားနဲ့သွေးတွေစွန်းထင်နေတဲ့သူ့ရှိမှမတက်ရနေတဲ့မိမတယောက်ဖြစ်ပါတယ်နင်တို့မကျေနပ်ဘူးရဲမို့အော်တဲ့ကြောင့်အဖေအပြေးရောက်လာပါတယ်ရဲမို့ဘာဖြစ်ကြလဲဘာဖြစ်ကြလဲဟာဘာမှမဖြစ်ပါဘူးတွက်တွက်ဝင်တို့လို့လက်អော်တာမင်းကွာငါ့မှာဘာများဖြစ်တယ်လဲလို့ကဲကဲကဲ10နိုင်တို့ပြီအဲ့တော့10နိုင်ရဲမို့လက်ကနိုင်ကိုမယုံကြည်နိုင်တယ်လို့ပြန်ကုန်းကြည့်လိုက်တော့ဖရာကြီး10နိုင်ဒီ10နိုင်ဆိုရင်ပြဿနာတစ်ခုခုတက်ပြီးတော့တောက်ကြီးပဲကွာငါကွာရဲမို့ကောင်းကိုခါထုတ်ကမြင်လိုက်ရတဲ့မြင်ခွေကိုဖြောက်ဖြက်တော်လေဖြောက်လို့မရတဘဝလုံးဒုက္ခပြလာတဲ့ပုံရိပ်တွေရေမိုးစောင့်တရားမဲစိတ်တွေနဲ့ပြာခတ်သွားစဉ်အမေတဘုံစီအကြည့်ရောက်သွားတယ်။တောင်းအခွလပါမေရဲ့နင်တို့မကြည့်နဲ့ဘူးခန္ဓာကိုယ်တစ်ခုလုံးမြောက်ကနေဖြစ်ကသွေးတွေပါစုပွက်သွားပါတယ်။အမေအတန်လားတခြားတယောက်ရဲ့အတန်လားဆိုတာရေမိုးဝေခွဲမရဖြစ်နေပါတယ်။အဲဒီနောက်ရေမိုးတတိရသွားကဒီအတန်ကအမေအတန်မဟုတ်ဒါပေမဲ့ဘာမှထူးခြားမှုစက်မဖြစ်လာတော့လို့ရဲမိုးပြဲရန်ကတင်မွန်တက်လိုက်ပါတယ်အမေတက်ပုံကြောပြီးကစောင်းချုံပြီးအိတ်လိုက်တယ်အိနေရောမျက်နှာမူကသူ့စိတ်ချလက်ချအိတ်ရန်ပြင်လိုက်စဉ်ချွတ်ချွတ်ချွတ်ဆိုပြီးတော့မျက်နှာမူရနယံလေးကဖောက်ထွက်လာတဲ့အတန်းမှိတ်ထားတဲ့မျက်လုံးရဲမိုးဖွင့်ကြည့်လိုက်တယ်သူ့မျက်နှာမူထားရနယံလေးကခေါင်းတစ်လုံးထိုးထွက်လာနေပြီးတော့စပင်တွေကျနေပါတယ်ထိုးခေါင်းဟာမိမခေါင်းဖြစ်ပြီးတော့ဆက်လက်တိုးဝင်လာလျက်ကြည့်နေတဲ့ရဲမိုးအပေါ်ကိုအုံမိုးလာပါတယ်။အားဆိုပြီးတော့ရဲမိုးကတင်ပေါ်မှာလူလဲထားလိုက်ပါတယ်။သူ့အော်လိုက်မှနယံလေးကထွက်လာနေတဲ့ခေါင်းလဲပျောက်သွားပါတယ်။ဒီတခါတော့ရဲမိုးအဖေလဲကြားပေါ်မပေါ်သူ့ဆိုင်ရရှူလာတဲ့ပလင်းတဝက်ခန့်အရက်ကိုအကုန်မောတောက်လိုက်တဲ့အရက်ကလေးဝင်သွားမှရဲစိတ်ကလေးဝင်သွားတယ်လို့အကြောင်းနဲ့ပြေးသွားပါတယ်။ဘာမှမစင်တတ်တာလေ။ဒီမိမငေါ့ပဲဘာလို့ညတိုင်းလာချောက်နေရလဲ။ရဲမိုးစိတ်ထဲနာကျင်ခံခံမှုနဲ့အရဲရဲလှုပ်ဆောင်မှုတို့ပေါင်းဆက်ကစိတ်ကိုရောင်းသွားတယ်။ဒီညခမည်းနဲ့ကြုံတဲ့စိတ်ရင်းရှင်းမဲ့နှမ်းချေခမည်းမကြဘူးကြုံလာပြီးရဲမိုးတွေ့ဝင်မနေတော့ဘဲနဲ့အခန်းထဲကထွက်လာခဲ့တယ်။အဖေကိုလမ်းကြည့်လိုက်တော့သူ့အခန်းထဲမှာအရက်ထိုင်တောက်နေတဲ့ရဲမိုးရဲ့ခြေလံတွေကရွာထိပ်ကခြံရှိဟာမှန်မှန်ကြီးလျှောက်လာခဲ့တယ်။ဒီလက်ကိုဒီချိန်ရွာကန်တော်မလျှောက်ရဲဒီချံဘသူကရောလာနေရဲပါတော့မလဲ။တလောင်းနှစ်တွေ့ကြနေပြီခမည်းချစ်ဖို့ကောင်းနေပြီနန်းချေကျေးဇူးပြုပြီးတော့ဒုက္ခမပေးပါတော့ရောဗျာဝင်ခံရရင်လေသူလဲဒီလိုချင်းချင်းဒီလက်ကိုရှောက်ဖို့ဆိုတာဘယ်တော့မှအစိတ်မကူခဲ့ကိုခံတဲ့ကိုစောင်းကောင်းမှုချုံအိတ်နေရတော့လာလာနှောက်ရက်နေတဲ့နန်းချေကိုသူအလုံးမင်းကြောက်ရွံ့ခဲ့ရှေးမဘဝတက်လျှောက်လို့မယူးယုံတမယ်ခံစားခဲ့ရတယ်ဒီနေ့ညဒီလိုစိတ်ကူနဲ့ဒီတတိမျိုးဘယ်ကနေဘလို့ရောက်ရှိလာလဲမသိဘူးကြောက်ရပါများလို့မကြောက်တော့ရလဲဖြစ်နိုင်တယ်။အရက်ကြောင့်များလားတခါမှတလောက်အများကြီးမထောက်ဘူးခဲ့တခါတလေအိပ်ပျော်ခြင်းလို့တပတ်နှစ်ပတ်လောက်ကောက်တော့လေချက်ချလေးနေသူ့လူဦးရိုင်းကဒီတခါတပိုင်းလောက်ကနေသာထိုင်သာရှိပါရဲ့မူတော်မူပါရဲ့ဆိုင်မသွားတွားနေရင်ဒီလန်းဒီချံကိုသူငငယ်ကတွားလာခဲ့ပုံလေးတွေကိုပြန်မြင်အောင်လာပါရဲ့သူ့ရဲ့ခြေလန်းတွေကမီးလင်းနေတဲ့ချံရှိရောက်သွားချိန်မှာတော့တစ်ချက်တော့တုံသွားတယ်တိုက်တိုက်ဆိုင်ဆိုင်သူရက်နေတဲ့နေရာလေးကသူငငယ်ကထွက်ပြေးနေတဲ့လေးချတဲ့နေရာလေးဖြစ်ပါရင်ရဲမိုးခြံတကားဖွင့်လိုက်တာနဲ့လင်းနေတဲ့မိများအကုန်ပိတ်သွားပြီးတော့မှောင်မဲသွားပါတယ်ထို့စဉ်ခွေးဥတန်တွေတဝူးဆိုပြီးကြားလိုက်ရပါတယ်
ชาวบ้านสิมาซวยซวยเงี้ยๆอุไลเจคุยอยู่ตอนนี้ฉันเนี่ยเองจะกลับมาสิปุ้นจ้าลาดันจ้าเชื่อมุจจะเต็มเพียงกันในท่าบีรอแค่นาโกตะกุโลตีจงตัวตะลุแค่ซาลายาเร่ทำไมไม่เอ็นใจบีรอใส่ติงกันตะลันเจชาวเวลาไรเจฉันเนี่ยเองก็หาวนันในบีรอโยยเดียสินีวายเอ็นเจวุไลจ้าเนี่ยอ้าวมองใจมามีมามีน่าจะเชื่อมีกันเสมอวิญญาณลุจะตีตีตัวชาวบ้านเร่ ตัวลายอย่างเนี่ยติดใจมาปัจจัยการเมืองตัวลายอย่างเองไม่มาบ่มเพียบแต่เช้าอามาตากันแต่เช้าอันเลี้ยงเพื่อนชีชาร์ปปงเพียบไปหอดเจมาตัวมีจุกยาเร่แต่แค่ยาเร่ปัจจัยเสียมาปงเนี่ยจะที่ยาเร่ตัวนี้ลูเชื่อมุอันลูอันเมื่อเอ็งเอาตัววาเร่ถ้าสู้หอดเจมาตัวกูยังพยานีนะนั่นจะรีบไปบ่เชื่อมุจุกยาอธิยาตัววาเร่ไอ้หน้ามองไม่ได้เองจีเร่โอที่ยินดีเชื่อเนี่ย นี่เอาเล่นเนี่ยสังก์สาวเวลาไล่ไปชิลานุเน่นี่เอาเล่นเนี่ยสันนิวาเร่เอเชียมาต่อท้ายนี่เอามาเรียนชอบเพื่อการตีตัวนายเน่จะนี่อาจจะอาการจะคุมามีเล่นลาวาเร่ว้าวอะไรกันสังก์อาการพูดทารุฮันนี่นี่อาจจะก้าอะไรอย่างท่านนี้เป็นเช่นไปทุนี่เอาตัวก้าเอเทอตัวช้างจีไรเจชีจูปิกาซาชีสุเนียสเปียว จะเป็นเนี่ยต้องนี่เลยเช่นแต่เนี่ยไม่เคลียร์ที่อยากกูเชื่อมือตัวใหญ่เชื่อชาติเป็นคนชั่วซาเลยกันพี่โอเรก้าเอาไว้ที่สองเท่าเลนี่เลยตัวมาเชื่อมือเช่นแต่ชั่วโมงจะจีนี่ไว้เช้าเนี่ยตัวมาสังเกตเอาใครเนี่ยวันจันทร์เนี่ยตัวมาเล่าตัวนี้มาส่งที่นี่กันเลยอะไรใช่ไหมก้าวส่วนหน้าวิจัยลุติยาอาการเนี่ยเวลาพี่รอจะก้าวจีเนี่ยตัวมาเยอะแยะสักสักเข้าไปเลยไว้ตัวมาเลยตัวอะไรเลยเนี่ยเช่นนี่บอกเลยจ้าตัวเอง เชื่อมือมันเล่าเชื่อไปเนี่ยสักทีนี่รอไอ้แค่เนี้ยตัวมาเยอะเจ้าเสียกาวเนี่ยมีนาจิกาถ้ายังเบาเสียวมองกันในชาวลาลีบาร์เลยอเมริกาคุยมือเฮ้เชื่อมือนั่นหนูก็ท่าทางพี่รอจังจีนี่ตัวบอลลูนพี่รอหอเจ้าเปียกเนี่ยเลยตัวลิชาวจ้าสาวตัวนี้เขาเนี่ยมาดิสเซ่นาจันลาลูอาตาเปียนเล่ชาวลาลีคิงรีตัวเอกเทน่าชาวลาวีมูรามันเลี้ยวจะมาเซ็นมาชาลูจะเข้าลาระ ที่เนี่ยได้ไหมพี่เปลี่ยนใจไปหรอกูรีจ้าบุลาลูเชื่อชีวิตเวทีไม่เนียลีถ้าสู้จะเป็นมาไม่ตัวอย่างเดียวบ่เฮ้เพื่อตัวมาเลยกูยังมวยจะมาลุลีตาสามารถช่วยสกัดตัวจ่ายพี่รอลูเจนกูจ่ายเชื่อเอ็มเปียตัวเลยไปเลยปัจจัยเสียมาเอ็มเช่มาช่วยเปียมีละมาบุกเข็นดูเลยที่เด็กขาดงาเอ็มเช่แม่ไปเจ้าหนี้กี่อะไรเอ็มเช่ทำไมไม่ช่วยงาที่เก็บยังเขย ก้าวเลยจ้าเป็นสัตว์ที่พี่อามาบอกไว้เนี่ยขี้ตัวนี้อะไรไม่ใช่ว่าในกว่าไอ้ร่างไงทุกข์อาศัยจีวะงาคู่ขี้ชะลาบีรอที่มันลานเตนี่ละไอ้เนี่ยไอ้ที่ทุกข์เนี่ยวิลูวิญญาชาวตัวละเช่นสิกุสยาวเนี่ยจ้าจีวะละงาชูตัววิลูมีมจ้าจีนละสิกุสยาวเนี่ยสุระสิกุตนาแค่สานี่อะตัวกูตายตัวเลยงาแค่สานี่เราสิกุสยาวเนี่ยมันจะไหนโอเคดีอเมโน งาบ่ได้ไปเพียงคุ้มไม่ใช่ไหมไอ้สกัดจะขอจะมาตบใจกูยังไม่รู้ไอ้ยังจะมาเล่นกูยังไม่รู้มีอะไรกูยังไม่รู้อ๋อเบียอาบีน่าไปพิพิพอก้าวในกว่าแล้วเราจะงาสิเดมอนจะนี่เลยจะเอาอย่างเดียวไม่น่าทำไปตีก้าวมาไปน่าทำไปไม่เลยไอ้รัวงาตะก้ากูเนี่ยวันจะลาดอชิเลยไม่กว่าพิลูกว่าที่นี่มีว่าไอ้เดรียชาวลาเมลูแต่ที่จ้าลู เชื่อมือกันเลยเอาสู่ช่วยที่กักสาวกันมาสู้ยองนี่จ้าวเลยทุนี้เอาช่วยกักกลิ้งสาวกันลงไปทารุเชื่อมือเอาสู่เย่ส่งนี่จ้าเนี่ยลีเล็บเชื่อไปเชื่อมือมีก็เอเดียร์ประตูเล่ไม่ติวฮะไม่รู้จะมาลังอะไรเอเดียร์มีอะไรไม่ติวละตีมันละกว่าไม่อะไรเนี่ยอภิรูปย้อนนี่จ้าวเอาหน้ามาเนี่ยเอาเจ้ากูว่างารู้สิมาเนี่ยเสียดีเนี่ยใช่ปุ๊ตุ่ดีตนาลาลูได้เนี่ยมาบัจจิเสียลูกย้อนไป งานรู้อันยาเยชูกันเนี่ยปัจจัยยี่สิบหนูไล่ลาร้าเลยเฮ้เฮ้ชอบละฮะงานมาที่บ้านสูงานรู้เล่าจำละงานอ่ะคุณลาเรเอเดริชอยามีจ้าวไปยังมองจุ๊กว่าปีมาเชนี่ตั้งยี่สิบปุ่นวะน้องเมย์งานอยู่สุริยภักดิ์งานเป็นข้าประตูบ้านเลยเชื่อมูไม่มีเปล่าละไม่เปล่ากว่าไม่มีอะไรจีเมียไม่รู้ไม่เล่าเชียวไม่อยากช่วยกะลิตาตายสุญญ์ปล่อยยายสาวกาเกี่ยวตัวจุเรอุวาลงต้องไม่ใส่เกลี่ยชาร์เรอเวลลาบารอี ชวัติกาเชื่อเชื่อสายเกมเราด้วยผมมามันไม่เอาเส้นอะไรค่ะชอบตัวประกาศเราจารีเอาตัวรู้สึกกล้าของงับโจจาวารี
တကယ်လဲသူတို့နေရာမှာမင်းသားမင်းသမီးတွေလားလို့ထင်ရလားချောကြလာကြကမင်းကလေးရဲ့ကိုလုံးကိုပေါ့ဟာလေတော်တော်လာတယ်လို့ပြောရပါမယ်အသက်40လောက်ရှိပြီးတော့လူဟာဝါလဲဝါပူလဲပူပြီးတော့ညနာလဲပြေဖောင်းဖောင်းကြီးဖြစ်လို့သူပြောရင်တော့အကျစ်စရာကောင်းလာပါတယ်သူ့ကိုတိမ်မာလုံးကဦးဝလုံးလို့ခေါ်ကြတယ်နမယ်ရင်ကအေးလွင်ဖြစ်ပါတယ်နောက်ရညမှာတော့ပုံမှန်တိုင်းသွားဆော့ဖြစ်ကြပြီမဲ့အဲ့ဒီဧည့်သည်ကိစ္စကလေးတွေစိတ်ထဲမှာတော့မရှိစားကလေးတဘာဝဆော့ကစားပြီးပြင်လာခဲ့ကြတယ်ရဲမိုးစိတ်ထဲမှာလည်းထို့အတူတခြားကလေးများနဲ့မတူတဲ့အချက်ကရှိပါတယ်တနည်းတော့ကိုသူရနဲ့နန်းချိန်တို့မောင်နှမနှစ်ယောက်ရှာခင်းထဲမှာအလောက်ကိုစီနဲ့ရှိနေကြပါတယ်ကိုသူရကရှာခင်းနဲ့ဆင်းပြီးတော့ထိုင်းတဲ့တဆောင်းနဲ့ညီစီလိုအနေထားကိုလည်လာနေပါတယ်နန်းချေကတော့ရှာခင်းအဆက်မှာရှူခင်းပစီဆွဲနေပါတယ်။ထိုးစင်ဦးစစ်မောင်နဲ့ဥပါလုံးတို့အဲ့ဒီနေရာရှာလာကြတယ်။တမိဘာတွေဆွဲနေရလဲ။ဒါတော်တထင်းဦးစစ်မောင်နဲ့တော်ရဲမှာစိုက်တဲ့နေရာကထင်းခုံလို့ရှာလို့တော်တထင်းလို့ပြောတာ။ဦးစစ်မောင်ကလက်ကမ်းပေးလို့သူမလေးမကောင့်တက်ကလက်ကမ်းပေးလိုက်ရှာပါတော့တယ်။ကိုသူရအကြံကြားလို့ရှာခင်းဘက်တက်လာတဲ့အချိန်ဦးစစ်မောင်နန်းချေလေးလက်ကိုမလွတ်သေး။ကိုသူရအနားရောက်လာပြီးတော့သူညီမလက်ကိုဆွဲဖြုတ်ကဦးစစ်မောင်သူ့လက်ကိုကမ်းပစ်လိုက်တယ်။ဒီတော့မှနန်းချေကြီးလည်းအသက်ရှူချောင်သွားရပါတယ်။ရဲမိုးတို့ကလေးအစုကစားပြီးလို့အဝိမန်းနေတဲ့နန်းချေကြီးကိုဘာရဲမိုးလှမ်းကြည့်နေကြတဲ့အမကြီးက sorry နော်။ထို့စဉ်ထော်လာစီမောင်းလာတဲ့ဥပါလုံးတယောက်နန်းချေကြီးကိုအိရှိယဖြတ်အဝိမန်းနေတဲ့သူမောင်းတွေ့ရခါထုံးစံတိုင်းသူ့ရဲ့ဘီကိုထုတ်ကဖိရပါတယ်။ဘီဖိရင်နန်းချေကြီးကိုငေးကြည့်လိုက်ရထော်လာစီမြောင်းနေထိုးကြပါတယ်။ရှေမူတတိုင်လေဝါကနေရှိလိုက်ကြပါရီနောက်ပိုင်းဥဝလုံးကြီးထမင်းဆိုင်တော့ဗကန်လေးကင်ကနန်းချေတို့အိမ်နာကညောင်မေအောက်မှာလာစားပါရီချိုအဲ့တင်ညာရှေမူတို့အိမ်ကိုမကြာခဏလာလဲပတ်တက်ကြရဲရှေမူရဲ့ကလေးတွေနဲ့တွေ့ကြရသလားသူတို့ပိုင်နဲ့ချမ်းဖြစ်လို့ငါကလာပေးကြရဲလို့ထင်ပါရီနန်းချေတို့ကသဘောကောင်းပါရီတားလေဒီနေ့ကြောင်မတော့အောင်လားဟုတ်ကဲ့မမဒီနေ့စာမွေးပွဲထီလို့အစောကြီးပြန်ရဲလေမလိုက်တာရှော့တာတအတွက်မမမုန်းလို့လာတာမမကျေးဇူးတင်ပါတယ်ဒါကြကွာဒီမှာရှင်ရွေးသားကြဟုတ်ကဲ့ဦးလေးမင်းတို့လုပ်ငန်းတွေရောပြီးလို့ပြီလားဟုတ်ကဲ့ကျွန်တော်တို့ကတာဝန်တော့ပြီးပါပြီပြန်လို့တော့မရှာသေးဘူးဗျနောက်တစ်ခွေရောက်လာမှဆိုတော့ကျွန်တော်တို့သူတို့ဆောင်ပြီးတော့လုပ်ငန်းလွှဲပြီးမှပြင်ရမှာလေအော်ဒီလိုလားဒီရွာမှာပဲအပြီးနေလိုက်စပါတော့လားကွာတို့ရွာကပျော်စရာကောင်းပါတယ်ဟုတ်တမီးလည်းပျော်ပါတယ်ဦးလေးအစားတော့လည်းပေါ်တယ်လေကောင်းလေတန်လည်းရှာတယ်ရန်ကုန်မှာကမိခိုးပဲရှူနေရတာဦးလေးရဲ့နောက်ပြီးသမီးတို့တဲတဲ့အိမ်လေးကိုလည်းသဘောကျတယ်ကျေလို့လေဒီကလူတွေကငားမြတာတမျိုးပဲနော်ငားမြတဲ့နေငောက်တခါတည်းခက်ယူလို့ရတယ်အဲ့ဒါငားမြတာမဟုတ်ဘူးမောင်တို့ရရဲ့ဂတ်တာလို့ခေါ်တယ်ဂတ်တူရာလို့ခေါ်တယ်ဗျာဘယ်လိုပြောရရင်ဘက်ထရီနဲ့ရှော့တိုက်ပြီးတော့ဖမ်းတာပေါ့ဓာတ်ပုံအဆင်ပြေလေဟုတ်လားကျွန်တော်တော့လုံးကြည့်စင်လိုက်တာဟင်းစားလေးလည်းရှာတာပေါ့လုံးချင်ရှာပါရဲကွာငါငှားပြီးမှာပေါ့မနေ့ကချောင်းရိုးပြီးစင်တို့ပေါ့မင်းတို့သူတည်တနာလုပ်ငန်းတော့မခက်ပါဘူးကွာကဲဦးလေးကျွန်တော်ပြောင်းမယ်ခဏပြန်လာခဲ့မယ်ကောင်းပြီလေလမ်းချေနှုတ်ဆက်ကထွက်သွားတာကိုဥတက်တူမျိုးလုံးများနဲ့နောက်ကနေလိုက်ကြည့်နေပါရင်မျိုးလုံးအကြည့်ရေလမ်းချေနောက်ကျောစီမှာမခွာနိုင်အောင်ဖြစ်နေကမြင်ကွင်းမှာပျောက်သွားမှတတိမြူချပြီးတော့စတီဝိုင်းမှာထားသားပါတော့တယ်လမ်းချေရဲ့ကုလုံးလေးကတင်းရင်နေကမြင်သူအဖို့ရှင်ဖို့စရာလေးဖြစ်နေတော့တာမဟုတ်ပါလားနောက်တနေ့မနက်ကိုသူရတယောက်တည်းရလာပါတယ်ဥလေးသွားမယ်လေအေးငါတိတ်နေမကောင်းလို့မင်းမဲသွားလိုက်တော့ကွာဖျားချက်တယ်လို့ဖြစ်နေလို့ငါမလိုက်နိုင်တော့ကွာရော့မင်းအတွက်ငါငှားလာပေးတာယူသွားလိုက်ကျွန်တော်မလုပ်ချက်ဘူးဗျလွဲပါတယ်ကွာသွားငါပြောတယ်လို့လို့ဟိုးဝဘက်ထရီထည့်ထားတဲ့အိတ်ကိုကျော့ဖို့လွှဲလိုက်ဟုတ်သူရကဥတက်တူပြောတဲ့အတိုင်းလိုက်လုပ်ပါတယ်ဟုတ်ပြီအဲ့ဒီလက်ကင်ဝါတက်နှစ်ချောင်းရဲ့ထိမ့်မှာစကားပန်းလေးတွေ့လားဟုတ်အဲ့ဒါကိုဂတ်တီလို့ပေါ်လာတဲ့ငါကိုခတ်တယ်မို့ပဲအဲ့ဒီဝါတက်နှစ်ချောင်းကိုတစ်ဖက်စီအစင်းနဲ့ကင်ထားညာဘက်ဝါလက်တန်ကင်တဲ့နေရာမှာခလုံးရှိတယ်ခလုံးနဲ့ပြီးတော့ဝါတက်အပြားနှစ်ခုကိုတတောင်အကွာလောက်ချပြီးတော့ရေထဲဆိုင်လိုက်ရင်အဲ့ဒီနာတဝိုက်မှာရှိတဲ့ငါဓာတ်လိုက်ပြီးတော့ဘောလုံးပေါ်လာရောကွာအဲ့တော့အตาလေးခတ်ယူလိုက်အောင်မေဟာဒါဆိုရင်လွယ်သားပဲအေးပေါ့ကွာအလုံးဆိုတာလုံရင်နဲ့တင်းရတာပဲကဲသွားပြီနော်ဦးလေးငားရရင်ဦးလေးတက်ပါပြီမေအေးအေးတတိနဲ့တော့လုံပေါ့ကွာမလုံးတက်ရင်တက်လိုက်ပြီးတော့တင်းနေအောင်မေသူကချောင်းဆက်ရောက်တာနဲ့ရေထဲကိုစင်ကဂတ်တိုးတဲ့ခလုတ်လေးကိုနှိပ်လိုက်ရအာဆိုပြီးတော့သူကတကူလုံးစင်ပြီးတော့တုံတက်သွားကရေထဲလေးချသွားပါတော့တယ်ရေထဲပြုတ်ချသွားကမှပူဆူတော့ပါတယ်ခါတိုင်းချောင်းရုပ်ပြီးမှရေချိုးသူ
အဝင်းလာလျှော်တဲ့သူတွေရှိတတ်ပေမဲ့ဒီနေ့ဖို့မနက်ခင်းအစောပိုင်းဖြစ်နေလို့လားမသိတက်လိုက်ပြီးတော့ရေထဲထိုးကြကတတိလင်းနေတဲ့သူရကိုကယ်တင်တဲ့သူမရှိတော့ပါ။အာကုတုနဲ့အပျော်ရှာဖို့ကြံစီတဲ့သူရကလည်းကံကောင်းနိုင်စရာမရှိတော့ပါဘူး။သူရကိုရွာမှာပင်အာသူပါချလိုက်ရတယ်။နန်းချယ်ကြီးလည်းအကိုရက်လည်းစွန်ပြီးမှရန်ကုန်ပြန်မှဖြစ်တာကြောင့်မပြန်ဖြစ်သေးပါဘူး။မိုးချုပ်ပြီးမှနာရီလာမေးသူတွေကပြန်သွားကနန်းချယ်ကြီးအိမ်တကာကိုအထက်ရသေးစားဂလန့်တို့ပြီးပြေးလိုက်ပါရယ်။ကတိပေါ်မှာထိုင်နေရက်ကမျက်ရည်များတသွင်သွင်စီးကြလာပါရဲ့စိတ်မကောင်းစရာဆိုပေမဲ့နန်းချယ်ရီတယောက်တည်းဖြစ်သွားတာကိုဥဝလုံးကအတော်ကျဉ်းနေမိတယ်တရက်တစ်ကြီးကနေရောက်လာတဲ့မိမပြိုလေးနဲ့သာနီးစပ်ခွေရရင်သိပြောပါပြီအခုချိန်မှာအာကိုရှာမဲဖြစ်နေလို့ငါလိုလူပြိုကြီးတယောက်ကမမမမရက်တီပြီးမဲဆိုရင်သူမငင်းနိုင်လာဘူးဆိုတာလားနောင်လာရသည်ဥဝလုံးဟာသူ့အတွင်းနဲ့သူသဘောအကျကြီးကြပြီးတော့မှားထားတဲ့တလုံးကိုတပိုင်းကုံတော့တောက်ချပြလိုက်တယ်။အဲဒီနောက်ပတ်စံရှင်ကတပိုင်းကြံရဲ့ပလင်းကိုဆွဲပြီးတော့ထွက်လာပါတယ်။ဒီချိန်ဆိုရင်နန်းချယ်ရီလေးတယောက်တည်းဘလောက်များအားငယ်နေရှာမလဲ။ဥဝလုံးတွေကချီလန်းတွေပါပြောင်းစီပြီးတော့ရွာလေလန်းတိုင်းရွာထေးပဲရှိနန်းချယ်ရီခြံစီကိုရှောက်သွားပါတယ်။ပေါင်လေးအတော်မောင်းနေပြီ။ခြံထဲမှာမီးချောင်းရှိနေလို့ဥဝလုံးအခြေအနေလေးသိရင်အသာတိုးကပ်လာခဲ့တယ်။ခြံထဲမဝင်ခင်ပတ်ဝန်းကျင်ကိုတစ်ချက်အကဲခတ်ကြည့်လိုက်တဲ့လူရိပ်လူရောင်မတွေ့ရလို့သူ့သဘောကျသွားတယ်။အရှိတကားပေါက်ကြီးပိတ်ထားလို့တကားမခောက်သေးပေနဲ့ပရင်းပေါက်ကိုလှမ်းကြည့်မိတယ်။လိုက်ကကားထားပြီးမဲ့အထေရမီးချောင်းအလင်းရောင်ချောက်နန်းချယ်ရီအပေါ်အင်ဂျင်ဆွလိုက်တဲ့အရှိတ်ကိုသူ့လှမ်းမြင်လိုက်ရတယ်။ဥပါလုံးပရင်းပေါက်နာအပြေးရောက်သွားပြီးတော့ဟားနေတဲ့ပြင်းချားကနေအထေကိုချောင်းကြည့်လိုက်တယ်။ရေချိုးကန်းစီလျှောက်သွားနေတဲ့နန်းချယ်ရီကိုမြင်ပြီးတော့ဥမလုံးအသက်ရှူမှားသွားတဲ့ရေချိုးကန်းတကားမရှိလို့နန်းချယ်ရီရေချိုးနေတာကိုအတိုင်းသားသူမြင်နေရတယ်။လွတ်လွတ်လပ်လပ်ပေါ်ပါနေတဲ့နန်းချယ်ရီအလောက်ကြီးရင်နဲ့နှလုံးခုန်နှုံတွေရုပ်ချီးရက်ကရှင်ကောင်းတဲ့ကလေးစားတွေပြောင်းဆန်ကုန်လို့ပလင်းနဲ့ကျန်နေတဲ့အရက်ကိုမောတောက်လိုက်တယ်။ကြည့်ရလေကြည့်ချင်းသေးအရက်ကလည်းတောက်ချင်သေးဆိုတော့ပလင်းနဲ့ပြင်ဆိုင်မိသွားတယ်။ဘာတူလဲအတန်ကြောင့်နန်းချယ်ရီခြာကနေလမ်းကြီးကလှမ်းဝင်လိုက်တယ်။အပြင်ကနေချောင်းကြည့်နေတဲ့အရှိတ်တကူတွေ့သွားပြီးတော့တန်းမှာလှမ်းထားတဲ့တပတ်ကိုလှမ်းယူပြီးကိုပေါ်လွားကြုံလိုက်တယ်။နန်းချယ်ရီတကားပေါက်စီအမြန်ပြေးကတကားဖွင့်ကြည့်လိုက်တော့ခါးကြတဲ့ထိုးထည့်ထားတဲ့ဥဝလုံးကိုနောက်ကနေလှမ်းတွေ့လိုက်ပါတယ်။လူရုပ်မှာမူးနေတဲ့ဖြစ်မပြေးနိုင်သူဟာခြံဝအဝဲရောင်းနေကနောက်ကအော်လိုက်တဲ့နန်းချယ်ရီအတန်ကြာမှဥဝလုံးပြေးနေတဲ့ခြေလမ်းတွေကိုရှက်လိုက်လေပါတော့တယ်။သူလှည့်ကြည့်လိုက်တော့တပတ်ကလေးကိုပတ်ထားပြီးတော့ရေစုလေးနဲ့အလွန်လှနေတဲ့နန်းချယ်ကိုတကားပေါက်ရှိမှတွေ့လိုက်ရပြီးတော့ဥဝလုံးရှက်ရှက်နဲ့ပြုံးပြလိုက်စဉ်နှာဘူးကောင်ကြီးနန်းချယ်ရဲ့ပတ်ဝန်းကျင်ကိုတစ်ချက်ဝေးစီပြီးဒါကြပါအောင်ရှင်နီနီပေါင်းပြအော်ရမအော်လိုက်ပါနဲ့တောင်းမှန်တူရှိုးသောပုံစံလေးနဲ့သူ့မရှိရောက်လာကမဟုတ်ပါဘူးနန်းချယ်ရဲ့မင်းအားငယ်နေမှာဆိုလို့အားပေးစကားလေးပြောချင်အောင်တသက်ပါအခုအခါတိုက်တိုက်ဆိုင်ဆိုင်ငါလာချောင်းတော်နဲ့ပက်ပင်းဟာမဟုတ်ပါဘူးဟိုသွားရှင်းထွက်သွားဦးနန်းချယ်ရီလေးကိုတကယ်ချစ်မိသွားလို့ပါကွာနန်းဦးတကယ်ကိုလက်ထပ်ယူခြင်းနဲ့သွားလို့ပြောနေရင်ရှင်မသွားသေးဘူးလားနန်းချယ်ရီအတန်ကုန်အောင်ရင်နဲ့မိရပစ္စည်းတစ်ခုလှမ်းရှာလိုက်ရမျက်ရှင်းတော့တကောက်တချောင်းတွေ့လို့စွဲယူလိုက်တော့မှဥပလုံးအခုတ်ခံရမည်ဆိုကခြံထဲကတွက်ပြေးလေပါရဲ့မူးလဲမူးနေလို့ခလုတ်တိုက်ကခြံရှိပြစ်လဲပါတော့ရဲ့ဥဝလုံးထွက်သွားမှလက်ထဲကချစ်ချစ်ပါဆော့ကင်ထားတဲ့တကားကိုပြစ်ချလိုက်ပါတယ်။ထုံမြင့်ကင်းကိုမျိုးမပြန်လာတဲ့ရွာသားလင်မယားနှစ်ယောက်ကမြင်လို့အံ့အားတင်ငါရှက်ကြည့်နေပါတယ်။ဟိုမှာဥဝလုံးမဟုတ်လား။အေးလေဟိုကအကိုသေးလို့ပူဆွေးနေတာကိုတွားကြောင်နေသေးတယ်။အဲ့ဒါမျိုးခုတ်သက်ပြရမှာ။နောက်နေ့နန်းချယ်ရီအိမ်တကားကြီးဝင်နေကတည်င်းလာမိသူများခေါ်မရလို့အိမ်ထဲဝင်ကြည့်ကြပါတယ်။ဓာတရံနဲ့သိဆုံးနေတဲ့နန်းချယ်ရီကိုတွေ့လိုက်ရပါတယ်။လူတမ်းမှုဖြစ်သွားလို့ဒီသားကနေရဲတွေရောက်လာပြီးတော့ပေမိုးတေကန်စစ်လို့အလောင်းကိုစင်ရန်တည့်သွားကြတယ်။ရွာလူကြီးနဲ့ရဲတွေကလူတမ်းမှုနဲ့ပတ်သက်ပြီးတော့စကားပြောနေခိုင်း။"ကျမတို့သတင်းပေးချင်လို့ပါ။ရပါရဲ့အမကြီးတို့ကဗရင်များတိထားပါတည်း။ရဲဦးကျော်ဆိုရင်ဒီကအမကြီးပြောရတယ်ကိုလိုက်မှတ်ပေးပါ။"အရာရှိဖြစ်ရတူတဲ့လူကအမိန်ပေးလိုက်ပါရင်။မင်းညကကျမတို့လင်များပြန်လာတော့ဥပလုံးနန်းစရီအိမ်ထဲကပြေးထွက်လာတွေ့လိုက်တယ်။နန်းချယ်ရီတကောက်ကြီးကန်ထားလေတွေ့လိုက်ပါရဲ့ဒါဆိုဥဝလုံးဆိုတဲ့သူဟာဒီမှုနဲ့တော့လုံးဝပတ်သက်နေပြီ
အခုလိုတည်င်းပြီးတဲ့အတွက်ကျေးဇူးတင်ပါတယ်အမကြီးဒီလိုနဲ့ကျော်စိုးရဲသား၃ယောက်ကိုခေါ်ပြီးတော့ဥဝလုံးအင်းကိုထွက်လာတယ်ချမ်းပါဝါမှာအဆောင်ဖြင့်တယောက်ကိုချန်ထားပြီးတော့သူတို့၃ယောက်သာဥဝလုံးအင်းနဲ့ဝင်လာခဲ့တယ်လူပြိုကြီးတယောက်ထဲနေတဲ့ဥဝလုံးမှာထိုင်ကုန်ပေါ်မှာတုတ်တုတ်မှမလုပ်ခင်နဲ့ကြောက်လန့်နေပါတယ်ကျော်စိုးကရှာဖွေပုံစံထောင်ပြကံကျွန်တော်တို့ရှာဖွေမိတ်ပါပါတယ်ဥဝလုံးဘာမှမပြောလို့စာရွက်ကိုခုံမောကျင်းကတိမ်လုံးရှာပါတယ်ရှာရာဘာမှသိမကြလိုက်ကျင်းချင်းတောင်တလုံးနဲ့ကတကောက်တချောင်းတွေ့လို့ကျော်စိုးလက်အိတ်နဲ့ကန်ကဥဝလုံးပြလိုက်တယ်ဥဝလုံးအိတ်ထားကိုကြောင်းကျင်းနေခမရလူတတ်မှုနဲ့စစ်စရာရှိလို့ကျွန်တော်တို့နဲ့လိုက်ခဲ့ပါငါမတတ်ဘူးကွာဒီတားလည်းငှထားပဲလေကဲပြစကန်းရှောင်းမှပြောကြတာပေါ့ရဲမိုးစကားဖြတ်ပြီးနိုင်ကြည့်ပါရဲ့နှစ်နိုင်ထူတော်မေသူလဲတယောက်တည်းစိတ်ခံစိတ်ညူထားတဲ့အကြောင်းအရာတချို့ရှင်းပွင့်ခွင့်ရလိုက်လို့အနှင်းငယ်ပေါ်ပွားသွားသလိုရှိပါရယ်မိုင်းလိုရှိသည်လားခင်းတွေလှမ်းပေးတဲ့မိုင်းလိုခွက်ကိုယူပြီးတော့တငုံတောက်လိုက်ပါရယ်အေးဆက်တဲ့မိုင်းလိုအရာသာကလေးအေးပေးဆက်တက်ထားတဲ့အခန်းနဲ့လိုက်ဖက်စွာတမျိုးလေးကောင်းနေပါရယ်အဖြစ်ပြက်ကတော့အဲဒီကစတာပဲခင်းတွေဟင်ဒါဆိုမပီးသေးဘူးပေါ့ဟုတ်တယ်ဒါမှတန်တရားဖြစ်စရာဘာတခုမှမရှိတာရယ်တီသူကိုပေါ်ကဒံယာအကွဲကြောင့်နဲ့ဓာသွားမတူရရဲ့ခိုင်လုံတဲ့တက်တည်ထောက်ထားမရှိတဲ့အတွက်ရဲရဥဝလုံးလွတ်ပြေးလိုက်ရတယ်။နောက်ပြီးနန်းချေရလူပဲတည်တာပါ။သူစိတ်ဝိညာဉ်ကမတည်ဘူးလေ။သူတို့မောင်နှမကိုရက်ဆက်ခဲကြတဲ့သူတွေကိုဖော်ထုတ်ဖို့ငါတက်တည်ဖြစ်နေရဆိုတာသူသိနေတယ်။ညာစေနိုင်ဆိုတာနန်းချေရအသက်ခံရတဲ့အချိန်ပဲ။စေနိုင်ထုတာနဲ့သူငါးစီကိုရှောက်လာတယ်။သွေးမြေကြီးကျနေမျက်နှာနဲ့သူငေါအမြင်ချောက်လန့်နေတယ်။သူတို့မောင်နှမနှစ်ယောက်သာတည်သွားတယ်တရခံကိုအခုချိန်ထိမဖော်နိုင်သေးဘူးလေ။ငါမနန်းချယ်ရီကိုအကြောက်ကြီးကြောက်ခဲ့ရတယ်။ဒီမူရဲ့ပါဝင်ပတ်သက်မှုက15နှစ်နေပါကြာလာခဲ့ပြီ။အားလုံးသွေးအေးသွားပြီမဲ့နန်းချယ်ရီဝိညာဉ်ရဲ့ခြောက်လန့်တိုက်တွန်းမှုကတော့ရုံးမသွားဘူး။ငါဘာလို့ရမလဲခင်တည်းဒီအမှုကိုရှင်ဖော်ရမယ်။ဒီမောင်နှမရဲ့နစ်နာမှုကနားထောင်ရရနေတဲ့တက်သိန်းထားလောက်တဲ့အဖြစ်ဆိုကြီးဆိုတော့ကိုယ်တိုင်ခံစားလိုက်ရတဲ့သူတွေအတွက်ဘလောက်တောင်ရှင်းနာခဲ့မလဲယူကျူးမရဘလောက်ဖြစ်နေမလဲနန်းချေလေဒီအမှုရဲ့တရက်ခံမပေါ်မချင်းအဲ့ဒီနာကြီးဆွဲလန်းစိမ့်နဲ့ဘယ်တော့မှကျွတ်မှာမဟုတ်တော့ကိုရင်မို့အခုချိန်မှာပေါ်ရင်လုံလောက်တဲ့တက်တည်နဲ့အမှုတစ်ခုတိစောက်ဖို့လိုအပ်ချက်တွေအများကြီးရှိနိုင်တဲ့ခင်တွေဥပမာနန်းချေကိုတက်ခဲ့တဲ့တက်တည်ခံလူသက်လက်နက်တွေပေါ့အဲ့ဒါတွေအရင်ရှားမယ်ဘာဖြစ်ဖြစ်ဖြစ်ကျမတို့စူးစမ်းကြည့်ရမှာပဲလေမင်းမလိုက်ခဲ့မယ်လို့ပြောရလားသူမချစ်စပွဲပြုံးကခေါင်းကြီးပြလိုက်လို့ရဲမိုးရှင်နဲ့တတိတိတ်မြည်လာပြီးတော့သူမလက်ကလေးကိုစွဲယူစောက်ကန်လိုက်ပါတယ်။ကျေးဇူးပါပဲခင်တွေရူးရူးပြောလို့ရတာနဲ့ဒီတော့မှရဲမိုးအလန့်ပြီးတော့ခင်တွေလက်ကိုလွှတ်ချလိုက်ပါတယ်။ဒါအောင်သူမရဲလို့ရဲမိုးလည်းအဆက်ပြေရဲမိပါတယ်။ပြီးတော့နှစ်ယောက်စလုံးလွတ်လပ်စွာရှိမွန်လိုက်ကြတယ်။ဒါနဲ့ခင်တွေအလုပ်ကိုဘလို့ချခဲ့မှာလဲအမေနေမကောင်းလို့နေပြန်မဲဆိုပြီးခွင့်ရရှိတင်းခဲ့မှာပေါ့။သူမရဲ့အပြုံးလှလှလေးကရဲမိုးရှင်ကိုအေးမြသွားစေပါတော့ရဲ့ဒီလိုနဲ့ highway လမ်းကြီးကိုသူနောက်တစ်ခေါက်ခီးထွက်လာခဲ့သူတယောက်တည်းတော့မဟုတ်တော့သူပကုံးလျုံမီကလိုက်ပါလာတဲ့ခင်းသရီနူးသားမှဆိုလို့မလုံးမရှက်ထိုင်နေရတဲ့လမ်းကလပ်မှာဖြတ်စင်းကရောင်းနှစ်ယောက်သားလမ်းလျှောက်လာခဲ့ခင်းသရီကတော့မရဘူးတဲ့အရက်ဒေတာလာရလို့ခြေလက်ဒေတာရှူခဲ့အလှတွေကိုငေးမောခံစားလာခဲ့တယ်ဟိုကြည့်တီကြည့်နဲ့သူမတော်တော်လေးပျော်နေပါတယ်ရှာဝေလမ်းပေါ်အရှောင်းရဲမိုးနောက်ကိုလှည့်ကြည့်ကသူမကိုလက်ကမ်းပေးလိုက်တယ်။ခင်းတရီလေသူမလက်ကိုရဲမိုးစီအလိုက်တဲ့ကမ်းပေးလိုက်တယ်။အဲ့ဒီချိန်မှာပဲကောင်းကင်ကမိုးပြူကတဲကြီးမဲကြီးရွာတော့မလို့ညာတန်ပြနေပါရဲ့။ရှာလမ်းပေါ်မှာတော့ရှင်းလင်းနေကသူတို့နှစ်ယောက်တည်းရှိနေပါရဲ့။တနည်းအားဖြင့်ခင်းတရီတွဲထားတဲ့သူ့လက်ကိုဖြုတ်လိုက်ပြီးတော့သူမခီးစာအိတ်ထဲကတစုံတစ်ခုရှာဝေနေတယ်။ထွက်လာတဲ့အရာကကင်မရာလေးဖြစ်ပါရဲ့။ကိုရဲမိုးခဏလေးနော်ဓာတ်ပုံရခြင်းလို့တယုံကခေါင်းကြီးပြလိုက်ပြီးတော့သူမရိုက်မဲ့နေရာကိုရဲမိုးကြည့်လိုက်ပါတယ်ခင်သရီရိုက်နေတဲ့ရှုခင်းကနန်းချယ်ရီတို့အိမ်လေးဖြစ်နေပါတယ်တိုက်ဆိုင်တာပဲလို့ရဲမိုးတွေးနေအံ့အားတင်းနေစဉ်နန်းချယ်ရီရဲ့အိမ်ခေါင်းမိုးမိုးချိုးပြစ်ချသွားပါတယ်အုတ်ချုံမိုးဖြစ်လို့ခေါင်းမိုးပါမိကိုဥသွားပါတယ်မိကိုပြောက်သွားမှရဲမိုးကအဲ့ဒါနန်းချယ်ရီတို့မောင်နှမနေခဲ့တဲ့အိမ်လေဟုတ်လားအင်းတို့လေဒီနားရောက်မှရှုခင်းလေးလှတာနဲ့ဓာတ်ပုံရိုက်ချက်စိတ်ကပေါက်လာပြီးတော့ရိုက်လိုက်မိတာအရင်နောက်အင်းတို့ရဲ့ပကုံးလေးကိုတိုင်ဖက်ရင်းနဲ့ဆက်လျှောက်လာခဲ့ကြတယ်။ရှစ်တဲ့မှာလူတယောက်ပြေးလာပြီးတော့သူတို့နားရောက်ဟေးရဲမိုးဟာဥဝလုံးဒါလေးကဘသူလုံးကျွန်တော်ချစ်သူပါ
ဥပလုံငန်းမှုမစူးစားနဲ့နော်ကျွန်တော်လုံးဝတိခတ်မှာမဟုတ်ဘူးဟာကွာငါအတက်ကလည်းကြီးပါပြီဟိုတော့ငါငယ်စိမ့်နဲ့မှုချလိုက်ပါတော့အမင်းကလည်းစေးပေးမိอยู่လေတော့မစင်းစားတော့ဘောမရရင်တော့မစင်းစားတော့ပါကွာရရင်တော့လေလူချင်းသေးတာပေါ့ကွာသူတို့အဖေးအိမ်စီလေးကိုဆက်လျှောက်လာခဲ့တယ်အိန္ဒြေကတော့သူ့လက်မောင်းလေးကိုစောက်ကရင်နဲ့လိုက်ပါလာခဲ့တယ်အိမ်ရှိမှာဆယ်ကျော်သက်ကောင်မလေးတစ်သိုက်ထုတ်စည်းတိုးနေကြတဲ့ကလေးမလေးတယောက်ချော်လဲသွားရအိမ်လေးကထိုင်ကြည့်နေအဖေးချလာပြီတမိနေနေမချနဲ့အဖအစေးထည့်ပြီးမယ်အဖေးကပွင့်ချီကသူ့ကောင်မလေးကိုအိမ်ထဲခေါ်သွားပါတယ်ဒူးကောင်ပြည့်သွားလို့ချမိန်လန်ခိုင်းပြီးတော့အဖေးစေးထည့်ပြီးနေပါတယ်အဖေတာရဲမှုဝင်လေကွာဒါကျွန်တော်ချစ်သူပါခင်တရေတဲ့အော်အေးဒီလိုဆိုတော့လေငါသာတော်သားပဲကွာသူ့သားပခုံးပုတ်ကချီးကျူးနေပါတယ်အဖေသားတို့မဝင်သေးဘူးရာတောင်မှခဏတော့လိုက်အောင်မေအင်းတရေကိုလေလိုက်ပြချင်တာလေရှိလို့အေးအေးတွားရင်လေနောက်မကျစေနဲ့ဟိုတွားပြီကလေးရေကောင်မလေးကိုပါနှုတ်ဆက်ပြီးတော့ရွာတောင်ပိုင်းကိုထွက်လာခဲ့ကြပါတယ်တရက်လာပါတဲ့အင်္ဂလိပ်တလုံးရှိရောက်ရဲမှုတကားခေါက်လိုက်တဲ့တကားပွန်လာနဲ့အထက်ရခံကြလာတဲ့လူတယောက်ထွက်လာတယ်။ဦးကျော်ဆိုပါလားခင်ဗျာ။ဟုတ်ပါရဲ့ကျွန်တော်နန်းကျယ်ရဲ့အမှုကြောင့်စုံစမ်းချင်လို့ပါ။အရှင်ကဦးကျော်ဆိုကန်ခဲ့တဲ့အမှုဖြစ်တာကြောင့်ဦးစီကိုလာခဲ့ရတာပါ။အော်အေးလာကြတယောက်တည်းနေပုံရှာတဲ့ဦးကျော်ဆိုကရင်းနှီးကြရတဲ့ကိုလက်ဖက်ကြောင့်အနှင်းငယ်ချိန်ပြီးတော့ဓပူရဲကရင်းနှီးကိုလောင်းထည့်နေတယ်။ပြီးမှဗီဒီယိုရဖိုင်တွေတစ်ခုရှာပြီးယူလာခဲ့တယ်ဒီအမှုကမပြီးသေးဘူးဖိုင်ရဦးစီမှာပဲရှိနေရလေရဲစခန်းမှာဦးဝလုံးရဲ့နောက်ထပ်ထွက်ဆိုချက်တွေရှိသေးတယ်မောင်ရင်ဖတ်ကြည့်ပါလားရဲမှုကိုဖိုင်တွဲလမ်းပေးနေဦးကျော်စုကပြောပြလိုက်ပါတယ်ရဲမှုလည်းဖိုင်ရဲ့စာတွေကိုဖတ်လိုက်ပါတယ်မိုးကအတော်ချုံနေပြီဦးဝလုံးသူ့ရဲ့အိမ်တကားဖွင့်အရှက်ပလင်းကင်ကထွက်လာပြီးတော့တကားပြန်ပေးလိုက်တဲ့ပြီးတော့အိတ်ကတရားဘီကိုထုတ်ကဘီကိုအုံးစီအဖြစ်တွေးနဲ့တွေးပြီးတော့ကောင်းပြီးလိုက်တဲ့တောက်လက်စအရှက်ပလင်းကိုတော့လမ်းမှာကင်ထားစေသူထွက်လာတဲ့လမ်းကြောင်းကနန်းချေရိုးအိမ်ကိုတကြောပြန်မီးလေးနေကအိမ်တကမာစီရဟနေလို့တကားဝအထည်ကိုအတန်းပြလိုက်တဲ့ဥဝလုံးမူကလည်းအတော်မူနေပါရဲ့ချယ်ရီလေးအချစ်လေးအိပ်ပြီလားအထည်ကဘာတမ်းမှမစားလို့ဥဝလုံးအိမ်ထဲဝင်လိုက်ပါရဲ့ထို့ချိန်မှာတော့ခြံပြင်းကခွေးတကောင်ဆွဲဆွဲငင်ငင်ဥလိုက်ပါရဲ့ဆောင်းခေါင်းမီးချုံလာပြီမေအောက်ပိုင်းခြေတလုံးလေးပေါ်နေတာတွေ့ကဦးဝလုံးဖီလင်းတက်လာပြီးတော့စပင်လေးကိုတက်ကကတင်နာချင်းကလာတယ်။အိပ်ပီလာနန်းကတင်ပင်နာရှောက်နန်းချယ်ရီရဲ့ပေါ်နေတဲ့ခြေတလုံးသားလေးကိုလက်နဲ့ပုတ်သက်ပြီးနေအပေါ်ပိုင်းကိုတိုးလာခဲ့တဲ့အထီးတွေ့ကိုငြိမ်းခံနေရကြောင့်ဦးဝလုံးကပူရဲလာပြီးတော့ခေါင်းမီးချုံထားတဲ့ဆောင်းဆွဲလန်လိုက်တဲ့သွေးများစွန့်တင်ပြီးတော့ဓားရရနဲ့ငြိမ်သက်နေတဲ့နန်းချယ်ရီကိုတွေ့လိုက်ရတယ်။ဦးဝလုံးအမှုပြေသွားပြီးတော့အိမ်ထဲကထွက်ပြေးရပါတယ်ရှင်မဖိုင်တော့ပြေးပြီးတော့ဦးဝလုံးတက်တာမဟုတ်ရင်တရက်ခန်းကဘသူဖြစ်နိုင်လဲဦးကျော်စုကသူတို့နှစ်ယောက်ရှေ့ချထားတဲ့ခွက်ထဲလက်ဖက်ရည်စမ်းငှက်ပြီးလက်ရှိရွာထဲမှာနေတယောက်ယောက်ပေါ့အဲ့ဒါကြောင့်ဒီအမှုမပြီးမချင်းရွာရရလူတွေခီးဝေးသွားရင်ဦးစီကိုလာအကြောင်းကြားပြီးမှသွားလို့ရတယ်လေရွာရရလူတွေကလည်းဒီအမှုအပြီးသက်ချင်နေကြပြီနှစ်တွေကြာလာပြီမဲ့အမှုကပို့ပြီးတော့စိတ်ဝင်စားစရာကောင်းလာတဲ့နောက်ထပ်တနရားဖြစ်စရာကောင်းတဲ့လူကဦးချင်မောင်ပဲနန်းချေရီတို့မောင်နှမအလောင်းကရွာတုတ်တံမှာပဲမြုပ်ကြလေဦးချစ်မောင်တုတ်တံခဏခဏတော်တာတည်င်းရာနဲ့ဦးလဲသူ့နောက်ကိုလိုက်ကြည့်မိတယ်။နန်းချေရီအုပ်ဘူးရှိရောက်တော့ဦးချစ်မောင်ဒူးထောက်ပြီးတောင်းပန်နေရတွေ့ရတယ်။သူ့ကိုခွင့်လွှတ်ပေးဖို့ကြောင့်ဗဇက်ကလည်းတပွားပါပြောနေလေရဲ့။ဦးရဲ့အမှုအသွားလာတော့ဒီလောက်ပါပဲ။အခုလိုရှင်းပြပေးတဲ့အတွက်ဦးကိုကျေးဇူးတင်ပါတယ်။နှုတ်ဆက်ပြီးတော့သူတို့နှစ်ယောက်ပြန်လာခဲ့ပါတယ်။လီကလေးကတူတူတွတ်တွတ်တိုက်လာတိုင်းနှင်းစီအရှိုင်းနဲ့လေးကတင်းမွေးနေလို့သူမအရှမ်းမွေးတာပဲနော်ဒီအရှိဘက်ခြံမှာနှင်းစီတော်ချီရှိရလေတချို့ကခြံရိုးနှင်းစီလို့ခေါ်ကြတယ်အရှိုင်းတွေပေါ့ဟုတ်လားအဲ့ဒါကြောင့်တတော်လုံးပွင့်ပြီးတော့မွေးနေတာပေါ့အိမ်ရောက်တော့မိုးချုံနေပြီဖြစ်လို့အဖေကထမင်းဝိုင်းတော်ပြင်ဆင်ပြီးလာသားတို့သမီးတို့တခါတည်းဝင်စားလိုက်စားပြီးတော့ခီးပန်လာလို့ခင်းတွေကိုသူ့ကတင်ပေါ်အိတ်ခိုင်းလိုက်တယ်သူကတော့မအိတ်နိုင်သေးဗီဒီယိုတကားဖွင့်ကတယောက်တည်းအလောက်ရှုပ်နေပါတယ်။သူ့ရှန်နေရတမီတွေ့ရင်မီးလင်းမလဲခလုတ်ဖွင့်ကြည့်တယ်။မီးလင်းကသူ့မျက်စိပင်ကျင်းသွားရတယ်။ဗီဒီယိုတကားပြန်ပေးပြီးတော့တမီကိုလက်ကကိုင်ကသူ့အိမ်အပြင်ကိုထွက်လာလိုက်တဲ့ဟေးဒီချိန်ကြီးဘယ်သွားမလို့လဲ။တာဒီနားလေးသွားမလို့ကိစ္စရှိလို့ပါအဖေ။ရဲမိုးလန်းချီကအဖေကိုပြောလိုက်ပါတယ်။အေးအေးအေးစိတ်ပူလို့ပြောတာပါကွာ။နန်းချယ်ရဲ့ချန်တာတော့မသွားနဲ့နော်။ငါသာတရေချောက်ကင်ရမှာစိုးလို့ပြောတာပါ။
ဟုတ်ကဲ့ပါအဖေရှေးမူတယောက်မောင်ကြီးမဲကြီးတမိတလန်နဲ့ခတ်သက်သွားရှောင်းနေပါတယ်နန်းစယ်ရီကိုချန်တာအရှာခြေလန်းနေနေကွေးသွားပါတယ်အိမ်ထဲကိုခြေလန်းနှလန်းကဝင်ပြီးအိမ်တကဝေါငနဲ့ပိတ်သွားတယ်ရှေးမူကြောက်လန့်ပြီးတော့တကောက်အမြတ်ပြေးပွင့်လိုက်ရပါတယ်တကောက်ပွင့်သွားနေသူ့မြင်လိုက်ရတာကရှေးရင်းပြေးမှရှက်နေတယ်နန်းစယ်ရီကိုပင်ပြီးနောက်နန်းစယ်ရီပြောက်သွားပြီးအမြင့်အယုံနဲ့ငေ
also ain't a male with Santavio, the Gaujio Ganga, Shoutuani a bony pibari. Shemu, Nancy Ania Tolaga, she rins you Bila Lite. Kunaga, Nancy Shani, Shirina Shao, Baby U Termina Tozi, Bama Madurata, Shirino Termina Tua Monti Lite. Shibin Boma, Uchemo, Takaujio Ganga, Lanshaw near Bohemia, Piambo Lavari. Tujinini, Uchemo, Shirina Dwani. Twinsure at the Nedu, Shirineu, Duca Larry Takazi Pitaka, Bowensing Ake Kalabi Pepiwari. Eddie now, Shibio Tota at Tamu, Pelabiro, Uchima Don Sensalite. Nancy, Uchima Tatorabo, at all yesterday Luzibe. Shemula Magantar at Tamu Belize, Duba Combo, Pupuid and Mima Letterpet, Zio Lavare. Shotiamu, Aso Vido Tulantoga, Pintalia Leza Dawari, Zilito Kendri. Then I jagua, but no lobby do shallale. Amy yellow tolara, pali, malayaula. Mahoba in the re, go lendalua. Nancy ega, Ama she near to no kindry. Dota, me a shell lamalalo. Shintialo, she near be. Mintri tamila kindry. Pagule, eh? Show she near with two resuro taro. Tala yamasa wingandra, Luette ya, Name bony, saw a factory tater as well lacane. Aku, take it a pitsigua. The sea sura, when you say I did the Natakuwe, pitching it in Pillow Shaniawe. Pata Akuluti, but winsing about Wibiro, Taulan Biniali. Deeper winsinia, Lurita, the sea of Bubiro, Uza Bizinizala. Eh? Mia sheepo. Go a hard darling lonely amo pukendri. Tabby may, shame was it him at Tin and Nimide. Jane did the sea she yama, she needs him. Lila time I meet it. So yin zhang zhang zhe gu, du mai shi den lu li ga, shuo cha bi nai ge li ba ru yin. U jiu su xie se ke wang zhang zha bi ro, shi rin po jin long yang sa zha wa re. Bata mao zho du niya shi gu, bai ne so to bi ro, chen shi miao niu bu lai te. Du niya shi gu ma, zhu li ga ni, ao si jin bu da sen ta re, shi da di yao si mi ro shang bi wa re. U chi mao ni bi ro li, ke la la ni la ji cha re. Shemu Uchima Mupya Niyao Tati Tami Bime Mati Han Sangha Nilaite Najire Shwariya Luriya Nyano Lo Uchosu Ga Ke Alome Anangu Sobiro Kalala Jibi Chawa Shabwe Lo Nieture Anang Shemche Ma Sulu Ba Paam Nyale Shre Dapo Ne Wayo Jini Chare Luru Nyala Lo Uchosu Naso Kainlai Shawa Rore Shirene Ma Dwe Shire Pya Shire Ko Paisa Apyu Yang Tate Kemiro Tenta Ware Twine Ma Radio asone, Belene Pugone Tolare. Aino Sadriaga, Patriune Chase at Dombuare, Bua Teni Bire, Tajumiane, Tai only Piapare. Kendria, Eri Ishalio Ziga. Ta, Napaneniama, Tone Pisili Mola. Edali Piotae, Lu Dalibio Tizin and Eli. Ti Tiniwala Kendrie. Lu Jarega, Uchamanga appeal Lansinibare. A piece Semitirovene, Piandora to Tulayare. At the TV Pite Epi. Luzare Tatam Ni Nanzinga, Matusa Nobu, Api Nimagampia Mawe, Shemu Dripu Nimide. Ari now, Utamale, Samatiro Vene Tianaware, Tetra Lazia Garo, Tali Dabosa, Uga Tata Tam Tiabari, the big Antiosi Shabwe Mukesa Bisondalo, Utosuga, Ke, Nani Tresre Dai, the big Antiosi Aro Polavi, Darubida, Sasita Tolaviro, Ati Punane Atiro, Sayamawe Qua, Hobila. Shualu alone, a cool daughter, Kayima Tazabu, Bodin Zayarame, Maya Muye, Tabi, Kailone Tatirine, a motoku disabu aludi equa, Eraro Nene Josayamapo, Eritse Mare, Mua, Be and Yune Sonny Limati, Tahondo Shuata Livarori, Muaro, Denego Shamadovine, Shuato Nivari, Ekani, Kendrio to Sakata Compiomine, Mia alone to Sane Mingliwe, Kendri Napulio Naga, A cania to Tolagere, a piaro, two canema emo sanibi, shemum etendilu, egania tola libare,
တင်းပြင်းတဲ့ခြာနဲ့တဆောင်ရှုကခုံပေါ်မှာဖန်နေလိုက်ပါရင်အိမ်ပြင်မှာမိုးကတော့မစဲသေးရှေးကြတန်ညာကနဝင်ပီယံဂီတတန်လေးတွေလို့နားထောင်ကောင်းနေတဲ့ခဏနေတော့ခုံပေါ်မှာရင်ရဲမိုးအိပ်ပျော်သွားပါရဲ့ကိုပေါ်အရှိတခုကြလာပြီးတော့ရဲမိုးမျက်လုံးတွေကိုမိကနေဖွင့်စီလိုက်တဲ့လင်းကနေဖြစ်သွားကဓာတ်တစ်ချောင်းလေထဲမှာမြောက်တက်လာတဲ့သူ့ခုံပေါ်ကလိမ့်ရှောင်လိုက်ပြီးမြေဓာတ်ချက်ကလက်မောင်းကိုထိသွားတဲ့ခေါင်းစွပ်အနက်ဝတ်ချိုင်လူတယောက်ပြေးထွက်သွားလိမ့်ပြီးရဲမိုးတရားကြီးနဲ့ပင်နီးရတို့တချောင်းဆွဲယူကလိုက်ပါတယ်ခြံရှိအရောက်လိုက်လာတဲ့သူခေါင်းစွပ်အနက်နဲ့လူကလက်ထဲမှာကင်ထားတဲ့ဓာတ်နဲ့ပြစ်ပေါက်လိုက်ရာအိမ်နေရောတောင်းထီပြီးတော့နေရန်ပြေးသွားပါတယ်ရဲမိုးချက်ချင်းဟိုတယ်ရဲ့အဖြစ်ပြက်လေးကိုတောင်းမြင်အောင်မြည်သူမြင်ခဲ့ရတာကကျူတင်နမိတ်ပြခြင်းပဲလားလာကြပါအောင်ရှင်လူသက်သမားလူသက်သမားခင်တွေအိမ်ထဲကပြေးထွက်လာပြီးတော့အော်လိုက်ခြင်းဖြစ်ပါတယ်လူသက်သမားလည်းတချို့ရဲပြီးသွားတဲ့ရဲမိုးဆက်လိုက်ပြီးအဖြူဒဏ်ရာကြောင့်မိုက်ကနေဖြစ်သွားတယ်ကိုရဲမိုးမလိုက်နဲ့တော့ရဲမိုးလဲကြသွားလို့ဟိုတယ်မှာစားတွေ့တော့ကလို့ပင်ခင်တွေပြေးထိန်လိုက်ရတယ်ရဲမိုးရင်ခွင်တဲ့ဆွဲသိန်းကဒဏ်ရာကိုမိုးရင်မဆိုရင်သူမအုံမူပြီးတော့အဖေကိုလှမ်းအော်ခေါ်ပါတယ်မိုးကတော့သူတို့နှစ်ယောက်အပေါ်တဲစီမဲကြီးရွာချနေပါရဲ့နောက်တနေ့မနက်မှာတော့ရွာအတိမပေးပေးနဲ့ဦးချင်မောင်အိတ်တလုံးနဲ့ထွက်သွားပါရဲ့တတင်းရချင်းရေခေါ်ကကြော်ဆိုးလိုက်ရပါရဲ့ရင်းနှံချောင်းကားကဲ့အရာဦးချင်မောင်ကိုဖမ်းမိခဲ့ပါတော့တယ်ဦးချင်မောင်လည်းဘလို့မှညင်းလို့မရတာကြောင့်ဝန်ခံလိုက်ရပါရဲ့နန်းချေရို့သူတက်ခဲ့ကြောင်းနဲ့ရဲမို့ကိုလည်းဓာတ်နဲ့ခုတ်ခဲ့ကြောင်းဝန်ခံသွားပါရဲ့ဦးချင်မောင်တကယ့်အယူခံကိုရွာကိုရောက်လာတဲ့ဧည့်သည်အတွက်ကိုယ်ဝအရှင်ပိသားရမယ်လို့မှတ်ယူထားသူဖြစ်ပါတယ်။ရောက်လာတဲ့လူငယ်မောင်နှမလေးမြို့ကြီးသားတွေပိသားစွာရင်ကျေးဖို့ရကြလို့ဦးချစ်မောင်မရင်နေပေမဲ့စိတ်ကအလိုလိုခင်မနေမိပါရဲ့။ကံမကောင်းအကြောင်းမလားလို့ကောင်းလေးဆုံးမသွားလို့ကောင်းမလေးတယောက်ထဲအားကိုမဲ့ဆွဲစံခဲ့ချိန်မှာတော့အရှင်ပိသားစွာကိုညီဆောက်ရှောက်ပြီးစဉ်းစားမိပါရဲ့။အဲ့ဒီနေရာဦးချစ်မောင်ကသူ့ပိုင်နဲ့ရှာခင်းနဲ့တွားနေပြီးတော့မိုးချုံမရွာတဲ့ပြောင်းလာတဲ့ပြန်ကနေအရှက်တစ်ပိုင်းတော့ချခဲ့သေးတယ်။ရွာတဲ့အရောက်နန်းချေရီအိမ်ကလေးမီးလင်းနေလို့နန်းချေရီမအိပ်သေးဘူးထင်ကနာယီမီးဖို့အယိုးကနေဝင်လာလိုက်ပါရဲ။ဥဝလုံးလာချောင်းစင်ကဒေါသထွက်နေလို့နောက်တစ်ခါလာရင်ခုတ်ပြစ်မယ်လို့နန်းချေရီစိတ်ထရားတင်းရင်နဲ့တကောက်အိတ်ထဲထဲကတကားပေါ်မှာထောင်ထားလိုက်တဲ့ဥဝလုံးကြောင့်နန်းချေရီဒေါသထွက်ကမှုန်ထူနေလို့သတိမလျော့ပြီးတော့တကောက်တိတိကျကျမပိတ်မိခဲ့ပါဘူး။ဥချစ်မောင်တကားခောက်လိုက်ရာတကားမှာလက်နဲ့ထိအားနဲ့ကျွေကနေပွင့်သွားတဲ့နန်းချေရီအိယာနဲ့တကားပေါက်ကတန်နေရညဝိအင်းစီပါလေးသာဝတ်ထားတဲ့နန်းချေရီဂတင်ပေါ်ကလူလဲထလာပြီးတော့ခေါင်းနဲ့သူ့မကိုကွဲထားလိုက်တဲ့နန်းချေရီကဂတင်ပေါ်ကကြောင်ပြီးကျွန်တော်ကြည့်နေတယ်ကျွန်တော်လည်းအဘိစကားပြောဖို့သာအာယုံရှိနေတော့အိမ်ထဲဝင်လာလိုက်တဲ့တမီးစားပြီးပြီလားတမီးတယောက်တည်းဆိုတော့အစင်မပြည်ရလားလို့လာမိတာနန်းချေရီကကောင်းလေးရှင်ဝင်ပိုက်ကဂတင်ပေါ်လေးမထဘာစကားမှမပြောဘဲနဲ့ဦးချစ်မောင်စိုက်ကြည့်နေပါရဲ့အဲ့နောက်သူမမျက်နှာလေးတစ်ချက်မဲကရှင်ဝင်ရဲ့ခေါင်းကိုဂတင်ပေါ်ပြစ်ချလိုက်တဲ့ကျွန်တော်လဲနန်းချေရီအချင်းကြီးကဘာမှမသိတော့ပြုံးပြီးကြည့်နေလိုက်တယ်အဲ့ဒီနောက်နန်းချေရီပြောလာတဲ့စကားတွေကကျွန်တော်ရုံနာကျင်စေခဲ့ပါရဲ့ရှင်အားရောတနာယူစီပဲလားဦးဟာအဲ့လိုလူစားမျိုးမဟုတ်ပါကွာတမျိုးတည်င်းဝင်မျိုးတသက်ပါအိုးအဲ့လိုတော့မပြောပါနဲ့ကလေးမရဲ့ရှင်တို့ရွာကယောက်ျားတွေကတကယ်ကိုတနာယူနေပဲနော်ကိုအသက်အရွယ်မှကိုအာမနာသားသမီးချင်းလဲကိုချင်းမစားတကယ်ကိုရိုင်းဆိုင်ရှုံမာတဲ့ရွာသားတွေဆိုတာအခုမှပဲသိတော့တယ်တမီးဦးလေးပြောချင်တာမပြောနဲ့မကြားချင်ဘူးရှင်တို့မရှက်ကြအောင်လားတယောက်ပြီးတယောက်လာပြီးတော့စော်ကားနေကြတယ်ဟိုလူတွေကစော်ကားလို့အားမရတော့ရှင်ကထက်လွတ်လိုက်တဲ့ပေါ့ရှင်ကရောဘာထက်လို့ချင်သေးလို့လဲမဟုတ်သေးဘူးကွယ်ဦးလေးကလူကောင်းမှတမီးကိုဘာမှမစော်ကားပါဘူးကလေးမရဲ့ခွေးတော်မတောက်တဲ့အရှိကိုတောက်တဲ့ပါဇက်ကလူကောင်းလို့ပြောထွက်သေးတယ်လားမင်းကလေးမင်းမင်းစကားတွေလွန်နေပြီလူယုံမာရီသူတော်ကောင်းရောင်ဆောင်နေတဲ့လူယုံမာရီဟန်ဆောင်တက်လိုက်ကြတာအနာကန်လာကနန်းချေရီကဦးချစ်မောင်ရဲ့ဘာကိုဘယ်ပြန်ညာပြန်ရိုက်ချပါရင်မှတ်ထားခွေးတတာရှိတဲ့လူတွေခွေးချင်းခွေးချင်းစံတဲ့သူတွေကိုအဲ့ဒါလိုခွေးရိုက်တော့ဘာဖြစ်လဲအခုလေကျမအိမ်ထဲဝင်လာတာဘာလို့ဖို့လဲကျမဘဝအဖြစ်စည်းခံခဲ့ရပြီးပြီဘာလဲကျမကိုထက်ဖြက်စည်းအောင်လို့လားတနာယူခွေးကောင်ကြီးပါးကိုစတိုက်ထိရှိုက်ခံလိုက်ရပြီးတော့မျက်နှာလေးစတွေးနဲ့အထွေးခံလိုက်ရလို့ဦးချစ်မောင်မျက်နှာကြီးချက်ချင်းနီလာခါရှက်လေရှက်
တော့တာလေးထွက်ပြီးစေတနာစောကားခံရလို့နန်းချီရီမျက်နှာလွှဲပြီးတော့လက်ပြန်ရိုက်ချလိုက်ပါတော့ရင်မတမစေတနာစောကားပြီးတော့စွာစင်းတဲ့ကောင်မအဲ့ဒီနောက်ဦးချမောင်တကားပြီးမှထောင်ထားတဲ့ထားအောင်ယူပြီးတော့ကတိမောလေးကြတော့ရင်နန်းချီရီကိုနောက်ကျော်မှကုတ်ချလိုက်လေးပါတော့ရင်အဲ့ဒါပါပဲကွာနောက်ဆုံးတော့လေနန်းချီရီကိုတက်တက်တရခံပို့ရမယ်အဲ့ဒါမောင်ရဲမှုနဲ့ခင်အင်ဒရီရူရဲ့ကြောင့်လေပါတယ် ဒါနဲ့မင်းလက်ကရောတက်တိုင်လာဟုတ်ကဲ့တက်တာပါလေတော်သေးတာပေါ့ကျွန်တော်တော့အသက်ရှင်လျက်ပြန်တွေ့ရတာကိုပဲကျွန်တော်အတော်ပြောပါပြီအဖေကခင်သရီလက်မောင်းအတိုင်းကတားမှာသမီးပြည့်တဲ့အသက်ပဲရှိပါတော့တယ်ထို့စဉ်အခန်းဝနတ်စမတယောက်ရောက်လာပြီးတော့လူနာရှင်တွေကိုဆရာဝန်ဆရာတွေ့ကျင်လို့ခေါ်ခိုင်းလိုက်ပါတယ်ဒါတက်တာတလူသားနေနော်အဖေတို့တွားတွေ့လိုက်အောင်မယ်အဖေကသူ့ကိုစိတ်မပူရင်ပြောပြီးတော့
ဒီနေ့ပြန်လာခဲ့မယ်။အင်္ဂလိပ်လက်ထွက်သွားပြီးတော့အခန်းထဲကတင်ပေါ်မှာသူတယောက်တည်းကျန်ခဲ့ပါတော့ရင်ရှဲမူညာဘက်လက်ထဲမှာတခုခုရှိနေသေးလို့ခန်းစားရလို့ဆုံထားရလက်ကိုဖြေကစီလိုက်ပါတယ်။စညက်ကလေးတခုနန်းကျယ်ကောင်မှအမြင်ညက်လေးရှိတဲ့စညက်ဖြစ်နေရသူ့အလိုအံ့ဝသွားပါတယ်။အဲ့ဒီအခါညနေကျမှလှုပ်ရှားနေအရှိတရုပ်တွေ့လိုက်ရလို့သူ့မိုးကြည့်လိုက်တဲ့ဟာညနေကျကဆောက်ထိုးက
ဟောအဝေးစီမှာလွင့်လာတယ်လို့မျိုးတဖြည်းဖြည်းနီးကလာလို့ရှဲမိုးတတိဝင်လာကမျက်လုံးဖွင့်စီလိုက်ပါရင်ဟင်ရှဲမိုးခက်ကြောင်နိုင်လာတဲ့မျက်လုံးအစီတွေနဲ့အခန်းတွင်းလဲပတ်စီလိုက်ပြီးတော့ဒါဘယ်နေရာလဲဟောတော့ရှင်ငါတားတဲ့ဟိုတယ်ခန့်လေးဘာဟာအဲ့ဒါဒါမဟုတ်ဘူးလေငါတို့ဒီခန့်ပြန်ပြီးတော့ငါမွေးရမျိုးငါတို့အတူတူသွားခဲ့ကြလေခင်တဲ့ဘီးဟာဘာလို့ကြောင်နေရလဲအဲ့ဒါတ
ရှင်အဝေပြောရရှိသည်စမဖေဟုသွားမှာလေရှင်ဝရဏဘတ်ထွက်လို့အေးအေးမိပြီးတော့အဖျားပြတ်တတ်တာရောရှင်မမိလားစမဆရာဝန်ကိုခေါ်ပြီးပြီးတော့ဆရာဝန်ကရှင်ကိုစိတ်ထုတ်ပြလိုက်တယ်လေရှင်အဖျားကြပြီးတော့အိပ်ပြောသွားတယ်အခုပြန်လို့လာတယ်ဒါပဲရှိသေးရောဟာဒါဆိုငါတို့တကယ်ဘေးမှမသွားဖြစ်ဘူးပေါ့ငါတော့ရှောင်းမင်းနဲ့အတူသွားပြီးလို့ထင်နေတာဒုက္ခပါပဲရှင်ရှင်တို့ရှူသွားပြီထင်နေစိတ်ကူးန
ငါအားလုံးမမေ့နဲ့ဒါနဲ့များရှင်စိတ်ဆွေးနေလို့ပါဒါပေမဲ့အန်အိုးစရာတော့ကောင်းနေနော်အဲ့ဒါတက်ရှင်ရောတက်တာရဲ့လားတက်တာပါလေလူကောင်းတယောက်လို့ပုပ်ပပပါဖြစ်သွားတယ်ငါစိတ်ထဲမှာလင်းနေတယ်လို့ခံစားနေရတယ်ပြီးတော့မင်းနဲ့ငါဆုံတွေ့ရတာအချိန်ဘလောက်တောင်ကြာသွားပြီလဲခင်တည်းဒီတော့မှသူမအစ်လေကမင်းညနေရဟိုတယ်ကိုရှင်ရောက်လာလေအခုမနဲ့မိုးလင်းတော့မေစမတို့ဆုံကြတာတညတားလေးပေါ့မဟုတ
ငါတို့အရှမ်းလဲရှင်းနေခဲ့ကြတယ်။ပြီးတော့တယောက်ကိုတယောက်အရှမ်းလဲချက်ခဲ့ကြလေ။အခက်အခဲတွေအတူတူပြီးတော့အတူတူဖြေရှင်းခဲ့ကြတယ်။အဲ့ဒီကာလကမင်းပြောတာကတော့တညပါ။ငါအတွက်တစ်နှစ်လားတစ်သက်လားအဲ့ဒီလောက်ကိုရှိနေပြီ။နောက်ထပ်တစ်ရက်လောက်ပဲဟင်းအင်းတနိုင်လောက်ပဲအတူရှိခွင့်ရှာပြီဆိုရင်ငါမင်းကိုချက်ခွင့်ပန်းတော့မှသိကြတယ်။ဖယားဖယားဒါဆိုကျမသွားတော့မယ်ဂျူတီပြန်ဝင်ရတော့မှာဟာနေနေမောင်းခင်တည်းငါလဲဒီမနဲ့အခန့်အပ်ပြီးတော့ပြန်တော့မှဖြစ်နိုင်မင်းကိုရွာခေါ်သွားစင်နေဘလို့လို့ဖြစ်နိုင်မှာလဲရှင်ကျမတို့တညရဲဆိုပြီးတော့ရှင်းနောက်လိုက်ရမယ်ဆိုတော့စဉ်းစားပါအောင်ကိုရဲမှုရဲ့ကဲရှင်လဲနေကောင်းသားပြီဆိုတော့ကျမကိုခွင့်ပြုပါအောင်ကျမလာခွင့်ကြုံတဲ့ရင်တော့ရှင်တို့ရွာလေးကိုကျမလိုက်လေကျမရဲ့ကိုရဲမှုရှင်ကိုကျမနှုတ်ဆက်ခဲ့ပါတယ်ပြောပြီးတော့အခန်းထဲကထွက်သွားတဲ့သူမကိုလှမ်းကြည့်ပြီးတော့ရဲမှုရှင်နေမှာလွင့်ဟာတလူကြီးခန်းစားကြံခဲ့ပါရင်အေးလေကိုကအဲ့တဲ့ဘဲကိုရင်းမို့ဟိုတယ်မြင်းကြီးထက်ဆင်လာပြီးတော့ကောင်တာမှာအခန်းတော့ပြန်အပ်ပေးလိုက်တယ်ပြီးတော့ reception မှာအထွက်တကားပေါက်ကိုလေးကန်နဲ့ချီလမ်းများနဲ့ရှောင်းနေမိတယ်သူ့စိတ်ထဲဒီတိုင်းပြန်သွားရမှာဝင်လေးနေပြီမဲ့မနေ့ကသူရောက်လာတော့ကသူနဲ့တူပါလာတဲ့တသက်စာလေးကန်မှုများအကုန်ကွာကျသွားခဲ့တယ်လို့ပေါ်ပါနေတာတော့အမှန်ပဲဘာပဲပြောပြောတညာဆိုပေမဲ့အဲ့ဒီတညာတော့သူ့ဘဝရဲ့မောချက်မှုအလုံးဖြေလျှော်နိုင်ခဲ့ပါတယ်။ဒီအတွက်ခင်ဗျားတို့ကျေးဇူးတင်ပါတယ်။ဒီတိုင်းပြန်တော့မယ်စာသူမကိုနှုတ်ဆက်ချင်သေးတယ်။
ဝင်ခဲ့ရရင်တော့နှင်းလူပွေရဲ့အပြုံးလေးတွေကိုနောက်ဆုံးအချိန်မဲဖြစ်ဖြစ်မြင်ချင်သေးပါတယ်။ဒါကြောင့်သူ့ရှိရာဖျက်ရှောက်ထားတဲ့ဝန်ထမ်းကောင်းလေးကိုညီလေးခဏဟုတ်ကဲ့ခင်ဗျကျွန်တော်ပါများအကူအညီပေးရမလဲဗျကိုဒီဟိုတယ်ကဝန်ထမ်းကောင်းမလေးခင်သူတွေနဲ့တွေ့ချင်လို့ပါသူ့ကိုခေါ်ပြလို့ရမလားဗျာဘယ်သူခင်အင်္ဒရီလေးရီလိုက်အရန်ချစ်စရာကောင်းတဲ့ကောင်းမလေးနေပါဦးအကူကသူ့ကိုသိလို့လားမင်းညာကိုနေမကောင်းဖြစ်နေလို့ကို့အခန်းထဲမှာသူတညာလုံးစောင့်ရှောက်ပြီးခဲ့တာအခုပြန်တော့မှာဆိုတော့သူ့ကိုနှောဆက်ချင်လို့ဒုက္ခပါပဲဘာဖြစ်လို့လဲအကူပြောတဲ့ခင်သူတွေကဒီမှာအလုံးလို့ရင်အုံနောက်သေးသောပြက်ပြီးတော့ဆုံးသွားတာ၃လလောက်ရှိပြီဗျ तू ကနေမကောင်းဖြစ်နေရကြတဲ့အလို့စင်တော့အခုလိုဖြစ်ရတာ तू ဆုံးသွားတာအကူနေခဲ့တဲ့အခန်း13တညာ3ပါလိရေမိုးလန့်ပြီးတော့ရူးတွတ်သွားသူတယောက်လို့အမူရနဲ့အရေးတကြီးညှဉ်းဆန်ပြီးမဖြစ်နိုင်တာဗျ तू စောစောကလေးတွေဂျူတီပြောင်းဝင်သွားတာနာမည်တူလည်းဖြစ်နေပါအောင်ပဲအကူရဲ့ကျွန်တော်ရှင်းနေရတော့မဟုတ်ပါဘူးနော်ဒီဟိုတယ်မှာခင်သူတွေဆိုတာတယောက်ပဲရှိတယ်။အဲ့ဒီတယောက်ကဆုံးသွားတာ၃လရှိပြီ။မယုံရင်လေမနေဂျာဝင်မေးကြည့်ပြ။ပြောပြီးတော့ကောင်လေးကသူ့ဘေးကနေခက်သက်သက်ထွက်သွားလို့ရဲမှုလေအခုမှတကယ်ယူနန်းစင်ဖြစ်လာပါရဲ့။ရှင်ပတ်ချင်းမှလည်းဘလို့မှအောက်မြို့ထားလို့မရတော့ဘဲနဲ့ရှေ့မှာစိတ်ရှိလက်ရှိအော်ဟေးလိုက်ပါတော့ရယ်။အစ်ဘက်ကားကြီးကိုတတိယချိန်မြောက်သူ့စီးလာခြင်းဖြစ်ပါရဲ့။မကွေးမှာထမင်းစင်စားခိုင်ကျားနဲ့လက်ဝက်ကောင်လေးအော်လိုက်တဲ့အတန်းရေမိုးကြလိုက်ရတယ်။ပန်တော့ရွာကလူတန်းမှုကြီးပေါ်ပြီးနမကြီးမော်ဒယ်ရဲ့စပွန်ဆာကိုကိုကြီးကပေးထားတဲ့တိုက်နဲ့ချောင်ပြန်သိမ်းသွားပြီးညီလေးတစ်ဆောင်လောက်ရေမိုးဖက်ကြည့်လိုက်တော့နန်းချယ်ရီကိုတတ်မှုနဲ့ဥချစ်မောင်ဖမ်းလိုက်ပြီးဆိုတဲ့သတင်းဖြစ်ပါရယ်။ရေမိုးအံ့ဩမဆုံးဖြစ်ရပြန်နေဘာလို့လဲငါတော့ယူစင်လာပြီ။အစ်ဘက်ကမကွေးရထွက်ဘိန်းပေါက်သွားကနေဝင်မသူစနေကြနေရလို့ရောက်ပါတယ်။ခါတိုင်းလာနေကြလမ်းတိုင်းရွာကိုသူပြန်လာခဲ့တယ်။အိန္ဒြေမပါလို့အပြန်လန့်သူ့အတွက်ပျော်စရာမကောင်းမင်းနဲ့ခြောက်ကလို့နေပါတယ်။ရွာထဲဝင်တော့နန်းချယ်ဒီအိမ်လေးကိုကြည့်မိပါတယ်။ဘာတို့ချမှုမှမတွေ့။ခြံထဲမှာမိကိုလည်းမထွက်တော့သူတို့ရွာလေးကတော့တတရရှိပါတယ်။အိမ်ထဲဝင်တော့အဖေကအရက်ပလင်းလေးနဲ့အိမ်ကမ်းမှာထိုင်နေပါတယ်။ယားသားမင်းဒီတစ်ခါပြန်လာတာစောလာချီလား။မင်းကောင်မလေးရောမပါဘူးလား။အဖေကျွန်တော်ကောင်မလေးဆိုတာဘသူ့ကိုပြောရလဲမင်းရလေကွာမိတ်ချလိုက်တာငငယ်တော့ချော်လဲပြီးတော့ခေါင်းထိထားတာမင်းအတွက်အတော်ဆိုတာပဲခင်သူတွေလေကွာမင်းနေပြန်ကောင်းတော့မင်းတို့နှစ်ယောက်ရန်ကုန်တက်မယ်ဆိုပြီးထွက်သွားတာအခုပြန်လာတာမင်းတယောက်တည်းဖြစ်နေလို့မိတာပါအဖေသူကျွန်တော်စီကိုဘယ်တော့မှပြန်လာတော့မှာမဟုတ်ဘူးဟေးမင်းတို့ဟာလေကွာအခုခေတ်လူငယ်တွေများလေတယ်လဲခက်ကြပါလားကွာဥတက်သူတပြင်းမောကြီးစားပြီးတော့အရက်ခွက်ကိုမောတောင်းလိုက်ပါရင်သူ့စိတ်အထင်ချစ်သူချင်းလမ်းခွဲလိုက်ကြပြီလို့သာထင်လိုက်ပုံရှားပါရင်ရေမိုးအခန်းထဲဝင်ကဂတင်ပေါ်မှာပြက်လဲချလိုက်ပါရင်ခရီးပန်းလာတော့သူချစ်ချင်းအိပ်ပျော်သွားတယ်အိမ်မထဲမှာတော့ခင်းတရေရောက်လာပြီးကိုရင်မို့ရှင်းစီကိုကျမလာရင်တော့ကျမဂတိတည်တယ်မို့လားရှင်းကိုကျမချစ်တယ်ကိုရင်မို့ကျမကိုရှင်းဆွဲဆောင်နိုင်ခဲ့တယ်ဆိုတာဝန်ခံပါရင်စမလာခဲ့တဲ့အကြောင်းကတော့ရှင်မသိတာလေးတွေပြောပြဖို့ပါရှင်နားထောင်မယ်မဟုတ်လားဒီတခါတော့ကျမပြောပြပေးအလှပေါ်နော်မင်းကအတော်လေးကိုချက်ဆရာကောင်းတဲ့မိန်းကလေးပဲငါတော့အခုချက်ချင်းကိုကုတ်ကိုတက်တည်လိုက်ပြီးတော့ဝိညာဉ်ဘဝနဲ့မင်းပင်နာလာခဲ့ခြင်းနဲ့အဟုတ်ငါတကယ်ပြောနေတာကဲပြောစမ်းမအောင်မင်းပြောမယ့်အကြောင်းသူ့အမြင်အာရုံနဲ့ရုပ်ရှင်ပြကွက်လို့ပြန်မြင်ရောင်လာခဲ့ပါတယ်ဥတက်တူကသူရနောက်ကျောင်းမှာလွှဲပို့ထားတဲ့ဘက်ထရီအိုးကကြီးကပြုံးလိုက်ပါတယ်။ဥတက်တူအိတ်ကတ်ထဲထည့်လိုက်တဲ့ဒိုင်ယိုကလေးတစ်ခုဖြစ်ပါတယ်။သူရငါးပန်းလင်းတမင်တက်လိုက်အောင်ဖြုတ်ထားခြင်းဖြစ်ပါတယ်။သူရဘက်ထရီအိုးကိုလွဲကထွက်သွားတဲ့ကြောပြုံကြီးကရေရရှားတဲ့ငါးကလေးသေးတာပေါကောင်းလေးကငါးစားချင်တာကမိညမဖြူဖြူပွေးပွေးစင်လုံးကျော်ရေစင်းငါးလေးတွေအရင်လုံကဥတက်တူတီးသွားပါတယ်။တစ်ကဝါကောက်တာမြင်ရတဲ့လူကောက်ကိုမမြင်ရတဲ့ဆိုတဲ့စကားမှန်ပါတယ်။ဥတက်တူရဲ့တနာရှာကလောဘစိတ်ကကြောက်စရာကောင်းပါတယ်။ဘက်ထရီစားကစီမှာတွဲလောင်းချထားတဲ့ကျူကရေနဲ့ထိရနဲ့သူရဟောပါရှော့ဖြစ်ပြီးတော့ဓာတ်လိုက်တရားကျန်းစီခြင်းဖြစ်ပါတယ်။တကယ်လေသူရဓာတ်လိုက်ပြီးတော့ရေရဲ့ထိုးချကတတိလက်သွားပါတယ်။ကဲသူစဲသူမရှိလို့ရေမွန်းတည်သွားပါတယ်။ချောင်းဘက်သူရထွက်သွားနဲ့ဥတက်တူ
Nancy in bed tolavari. Chanewan habido. Shirina asha. Dreamer more time you. Ekatia tao liu. Dreamer pizaga a sap tolabari. Ene, Nancy in machilu. Chan alba dosa gulazide. Dore ya utatua. Lu in piwari a tea. Do the mao. Nancy kalai shali warori. Eri tinka. Shemua. Sene tata ashweta shiwari. Ami machilu. Shemu deote dinga. Utatu toliana. The cow cow shall light need the barry. Lila doing Uta do a shallow today. Taza Uta do Madia, a wigger tonga do layawari. Nancy, you Torres Sueco dozinga, Shunga in it, to my senyaka legally, Tazang it out, to cocka, think time you worry. A madura be me, Napa Gariao, Tilden it out, to Ningiare. Shemu Glimwaka, a new day little tinny, Yabale shall don it today. Uta do now go malipi. Nancy Emma a mere town in the day. Nancy Ainly Sule, Dua, Matamata, Shawly Shi, Shawinle, Ain't it on ho, Pinbota, Ain't it a mere town in the day. Utama Winaga, Nancy go by a bow, Utama Tane, Colai Bono, Do Tantironga, Ningayare, Utama Ta, she renamed the Taraba, Do Drillayare, Tonya Mabi, Uta to Blue West and Zazza, a pig at the Kureshinilu, let's say a shakwaku a beat that Mota like Bari. Nancy Lee, a cool chase with Duiga, since Annie Lobby, a lone John Lepita baby, do a coolie, some talo, Agosia Lemishio, Dilo Tima, now we are pure a two day, go back my banana at Tamashi. Uta do, do dinner do, and wink with Zapilo, she moved to a wizard, the day ya wicker, do not hurry, Nancy Lero Ingo, young Tandy shall not get it. Mucho di Lute Shinjin Pilo, a simple lady, Mapile. Now the thing, gently double to trivial, Chilanu, cut the dolly lanagaway. Nancy Rigo, Utima, Dane, Kobe, Tadabi, me, Shemu, Zala, Donoga, Tony and Yamabi, Malo Shawini, a saint daughter, Tanyware. To the Chane or Dupi will are out willu, Shemu, Satani like Barry. Intercali Bunilu, will are Utadia, Nelly, Ebila, go dago, say so dolla, eh? Nancy, any day. Getting now, Shemma go shenny, Nianonine, Catuabiro, Sango Lancy, Twiri Pizanine, Tatayane, Tuma, Twilayare. To a kite, Nancy at the Matidi Vene, the deep Yanaga, Uta to Yelago, a me a yap pansway talite, Uta to a shoganiware. Look, now look, Malabu Luyomari, a colo tongue puppy me. To a Malabene sueta, Uta to Ale Shunga trapine, Nancy, getting a go pilza lagere. Tuma sweater lago melodi, Yemiaza so kind tower. Nancy Melopene sweetalo, Uta to Kitin Boma, Congo Lansway, Nancy Yamanapo, Pizza Lady. Sasa Kani and Nancy, Takulo Nidama, Uta to Congo, Atalati, Putrani and Yelonine, Atakondora Tizama, Uta to Tali Pari. Bima, Nancy at the many a canago, Kitin Boma Timbiro, Song Kami Tomiga, Eriniama. At that chakwa dolly barori, two tima, shuaria, senai tensang kautan, pianu lari, shemule, tuipia tilambuyam, yinguinata, shintakulo, sonia tatlu, kansaniaga, tauzi niama, bitu lagi. Tabi me, at saloni de shemu, tizonga, pako ama mateno, nancy tenshiga, lambo mami, quick out lisa dabari, lambo okene, tu kao shamiga, tiketamia, the Jata web Majata web Tikiare Uta to Tolaro, Leza Nide Shemu, Mazibio, Eo Bianco Tavarori. A sha alo shim yangere guyemu, Tom Laking a pipiatri alo, shim piamiabimula. Tomorrow a dined at a goody lonangere, Tabi me, a colono malonangu, Nancy Rine, go to Raro Monomani alo Takira, a tika, Luda the Mavit Senegali, Era, shim tetiare shimpi, pinilumala. Tamashio no sakeware. Tamaru niali, Gamagon di Jason Tadiabo. Tiger naima at Tabi denta, do lenu lagere. Yellow Pinsiro, a canima mau mini. Nai at Tabi dama, sega mibi shatawari. To tinga, labinya pibime, gongi maro, tinting tani at lamintia, shooty yet, tinu polan tawari. Do niya bagu lega, gongbo yoli song chong lai bari. Kananiro, do muwari. Nyeri do tame a tanano, the dead sea tani and nyeri go, matotobi,
ตัวงูตังกูอมูตัวสิเร่ไม่มาเจ้าอย่างงูนิตังกูตัวน่าจะเสียใจเลยยาวารีเชื่อมุกจิบีมาไม่มาเจ้าชาวเนปาลีตัวเล่มจีโร่เซนายเลทูบีนั่นสิเป็นเมื่อสุราตัวมจีเวติไลปารีตัวจัตตาโลชาวแลนจอมเอตุมาโอเชื่อมุกงูตันจีเน่ดาวแมนไลมีปารอรีขึ้นลูกบีบานั่นสิเร่มานมาเนียสลงตะเคียนลูกาจันโนอภีบาลูบลูปโยทรายเชมาลี ปลุกพอทุ่งเชมาลีพะจันนายอภิเษกจิวจันโนสัจจมาเรจันโนอัตตะกุตาโนยุตวารอนันเชรีเย่ปริตัญญาเชนนายจิมาเลจมารวยชนิกาเนสิมุนซาเซียกาวเนชาวจ้าเวียเตยสแลงคำยาสาวทั่วเลดเดนสปิทามาพยาบาลีอากุลุมโยเจนเปบิโรอาบินาสเนตุเลจิซุมยาจิตมาเรเช